ကရနိုင်ရတော့မယ့်ကိစ္စကွာเนาะဒီကောင်ရှုံးတော့ရှုံးသွားတယ်ဆိုပေမဲ့အေးဆေးပါပဲရူစကီကကေကေမှာဦးလေးနဲ့တကယ်စင်တာပဲဟာပွဲရတော့ပြီးသွားပါပြီเนาะပြီးဆုံးသွားတဲ့ဇလန်တွေသူဘောမချလိုက်ရတယ်ပွဲယူတော့ဖြစ်အလဲလေ coach yes သူမှမချလိုက်ရဘဲနဲ့ပွဲရတော့ပြီးဆုံးသွားခဲ့ပြီဖြစ်ပါတယ် was quite impressive despite the 8K gold lead of FNOC Vs. Let's ask the panelists on what they have to say. So Eterna, Colius, and Chefin, take it away. Thank you so much, casters, for game number 1. What a way to start this best of 5 series. This is our longest game so far. It nearly hit that 21-minute mark. I think it was just shy of 21 minutes, but that was so intense. Even Chefin, I think he nearly tripped over. Please be careful for the next game, Chefin. But Colius, walk us through what happened. It's a jaw-dropping game. I think it's a dogfight, really a dogfight. Like, everything's happened really fast when FNOC only got the first kill, but GEEK always got the other kills. So it's always a 9 for both of them. But it's already different stories when Onyx already got the base turret and the GEEK fam is like failed to get all of the base turret because Sun's defensive is very good. Yeah, I think Suns is just the wall that GEEK cannot get through at this point, man. The composition just works perfectly for Onyx because they have a really good, like incredibly good siege potential. Meanwhile, GEEK on the other hand, they have also an immaculate defense or high ground potential. So it's like an immovable force versus an unstoppable force. Hey, immovable wall versus unstoppable force. But unfortunately, at the end of the day, just Suns happen. And in a way, they also kind of flip the coin on whether Keyboy will land the hooks or not. And that is something that, against Onyx, I think that is kind of a good strategy, to be honest with you. You have to gamble against this team, man. It's just way too good. Extremely. That's the problem, I think. It's because Keyboy is using the pick-off heroes. GEEK needs to be careful about the hook. But if Keyboy using different heroes, it's gonna be very hard game for Fnatic Onyx. And remember, right, from the side of GEEK only one person brought Purify, and that was Veloisky on the Matilda. Everyone else went for Flicker, and it does make sense, right? On the Heave, you want to use the ability to use the Flicker for the outplay potential with the real-world manipulation. We're also going to take a look here at the highlights of that particular game, and we're also going to crown the POTG after this. And honestly, if you're asking me, there's an argument to be made for CW. There's an argument to be made for Keyboy, Rez, as well as Sans. So, I don't know. Chefin, who do you think will get the POTG? Well, I think the one that does the base defend 1v5 here for Fnatic Onyx, and the way that they use the diversion, I think so far against, or even with Moreno, this is the best Louis so far in this day. Okay, we'll see, ladies and gentlemen. S24 FE. See? CW. ကဲကျွန်တော် MVP တော့ CW ပေါ့နော် But I love how CW plays very ထိုက်တန်ပါတယ်တော့ CW points to secure the kill points. It's really important heroes away Everyone. from the opponents to get the other objective for Onyx. I think in the first few minutes, he already had what? We talked about it in the game, right? 2K gold lead over. And honestly, the facilitation by Keyboy to make that happen was also incredible. So, you know, huge props to Keyboy on this Franco. It's just the way Onyx operates, man. And I think in the first turtle fight, they completely kind of concede. In a way, theyထိုက်တန်ပါတယ် bluff concede the turtle because Rest was handling it. And meanwhile, Keyboy just
walking down to the other side and just picks Chadera off, and it really sets up the tempo in the gold lane because right now Volosky has to kind of babysit Chadera just like in regular season, and it makes sense, man. It's just at that point, kill pressure is just way too much to deal with. Subgreen And capture, now yeah. Volosky, he sees a Matilda in the early game. It's just sometimes just gotta, you know, realize or maybe accept the fact that you're gonna lose the early game. Yeah, and we didn't see a lot of Matilda combo with Vincent on this game because Onyx is usually starting the How's it setup gonna first, be? the initiation first, and Oh, then they just whoa, yeah. do the counter setup. This one, Did he when just Stan recall? to the defensive, oh my god. On a 1v5 defense? Yeah. Did he just recall? 1v5. Man, this guy's Good, crazy. yeah. Is it too early to say that they might be back? I mean, Kyrie did mention it in his interview, right? Wait for us Okay. in the playoffs, and this is a completely different Fnatic on it. Oh, look at that. Sans again. ရပြီ Oh. With this kind of gameplay, No? I'm not sure it's လာတော့ပြ gonna be 5 games. Maybe Geek Fam can stall 1 game, but for 2 games or even winning this match. What do you think, Stephen? I think good series to be honest. I think at the very minimum, this is not gonna be sweep. ဒီပွဲ MVP တော့ကျွန်တော်တို့ CW ရတယ်ပေါ့နော်အေးစစ်စစ်ပါပဲပေါ့ပါပဲ But I don't know about that. But yeah, this is again like a lot of people are just writing off. တကယ်ကောင်းတဲ့ပွဲတွေလောက်သွားကြ before the နော် series even begins, and now they're seeing this. This is a sign that Geek Fam has a fighting power. And remember, you know, for a lot of people out there, they kind of treat Geek Fam like they're playing an unfair Uno game. စမ်းဆက်ကတကယ်ကောင်းတယ်နော်တကောင်လေးလိုက်ဖွဲလိုက်ကြည့်လိုက်လားတကောင်လေးနဲ့ရင့်ရံချလိုက်ပြေးလိုက်ရင့်ရံချလိုက်ပြေးလိုက်နော် You know, I'm sorry. မန်နာလောက်အောင်အဲ့နာကြီးကဘာလို့ဆက်တာလဲမပြောတတ်ဘူးဟောကျွန်တော်သိကြတော့မသိဘူးဒီမိကဒါကြီးကဘာလို့ဆက်တာ I agree. I think ကျွန်တော်တခါမှမဆက်ဘူးပေါ့နော်ဒါမန်နာဖက်နဲ့ဆက်ဘူးလေဒါ heroes that he can လုံးဝ utilize physical attack ဆက် physical ability တွေပေါ့နော် make it a little ဒီကောင်က bit ဘာလဲမသိပါ easier ဘူး to draft against Geek. တကယ်ရောက်ရင် Bruce ကိုကဟိုကျွန်တော်တကယ်ချင်းတယောက်ရဲ့ဦးလေးနဲ့တကယ်သွားဆင် He's hero-ful, but other than that, take away all these ကေကေမှာ heroes, ဦးလေးနဲ့သွားဆင် it doesn't seem like Bruce ကိုက Vincent is comfortable on it. What do you think about his performance on his debut export, though? တကယ်သွားကောင်းတယ်နော် Bruce ကို Bruce ကတကယ်သွားတူတယ် I mean, to be honest, when you're playing an export, the skill ceiling is not very high. You're just spraying fire, spraying fire, spraying အာဒီ fire, မဟုတ် and ပါ then လဲမ just သိတခု repeat, repeat. You're just mostly relying on your team. Glorian one, to, Bella finish win. what you started. That's the whole idea of Magic boat. export. So that's why Glory 1ဒါ ice ဒါဥတာ winner crown Is like genius 1 making the opponents is team fight ကိုက miss ဆိုတော့ miss ကြောင်းနေတော့ကောင်းကောင်းနားလည်တယ်အဲ့လေအာ when โอเคပါ they want to create that moment. Boy always kidnap one. ကဲ Onyx က Onyx ပဲဆိုပေမဲ့ဒါသူပြန်ရုံးကန်လိုက်ရတဲ့ချိန်တွေခါတွေလည်းရှိနေတာဆိုတော့ဒါ It's a hats off ဘယ်လိုပြောရမလဲ for this game, I think. တိတ်မ Onyx ရဲသေးဘူးပေါ့နော်နောက်ပွဲတွေကဒါကျွန်တော်ထင်တော့ဒါ4-3-2လောက်သွားတဲ့တယ်လို့တော့သွားမယ်လို့တော့ထင်တာပဲ Given ကပြန်တော့နိုင်အောင်ပါပါ Onyx ကိုဒီပုံစံတိုင်းဆိုရင်ပြောတာပေါ့နော် Kyrie လောက်တော့လောက်ပြရတယ်ပေါက်တိုင်းတော့တော့ရနေသေးတယ်ဆိုပေမဲ့ဒီဘက်က key point ကဘယ်လိုဖြစ်တာ key point ကောင်းရင်လည်းကောင်းမကောင်းရင်လည်းမကောင်းအဲ့လိုဖြစ် key point နဲ့ sunset လေးပြန်ယုံပေးတယ်ဆိုရင်တော့ကျန်တဲ့ Raz တို့ Kyrie တို့ CW တို့ကတော့ပို့ပြီးတော့အဆင်ပြေမယ်သူတို့လဲသူတို့ Onyx ရဲ့အဓိကတွဲလုံးကသူတို့ Mega Juro တွဲလုံးပေါ့နော်အဲ့ Mega Juro တွဲလုံးတော်တော် strong တာလောင်းရင်နဲ့ CW ပေါ့နော်ဘာဘူးလောင်းရင်နဲ့ Franco key point နဲ့ sunset ပေါ့သူတို့နှစ်ကောင်လော့တစ်ခါတော့ရတာဆိုပေမဲ့ဒီဘက်က3ခါနော်တတဲတွေရောနှစ်ခါလော့နှစ်ခါရထားတယ်တတဲ3ခါလုံးရထားတယ်မိုက်တယ်သူတို့ drop bit တွေကတော့ဒါပြောရရင်တော့ဟုတ်စားဟိုမတာတွေက drop bit တွေပဲထုတ်ထားသေးတယ်ပေါ့နော် Kyrie ရဲ့ hero တွေလည်းဒါစုယူကင်လာတယ်ပေါ့နော်ဒါအရင် regular မှာတော့ကင်ခဲ့လားမကင်လဲကဲလာတော့မသိဘူးဒါကျွန်တော်ပထမဆုံးတွေ့ရတဲ့ကောင်းကြီး Kyrie ရဲ့စုယူပေါ့အဲ့လိုပြောရမယ်ကျွန်တော်က Onyx fan ဆိုတော့ပိုနားလည်နေအဲ့လေ Onyx fan ဆိုတော့ပိုနားလည်နေတို့ဘာလို့အော်ရှောနည်းနည်းလေးကြည့်လိုက်မယ်ဟုတ်တယ်စစ်စစ်ပါပဲကျွန်တော်တို့ကဲနောက်ပွဲရမလားဘူးလား
မီးရဆောက်တက်ရင်တော့ငါ့ရဲ့မီးရတော့7นี่တင်တာနည်းနည်းတော့ရှုပ်ကုန်မယ်ထင်တယ်အိုးအဲ့ဒါအိုးနေကစော်လေးလားဟာဟုတ်တယ်ဟာလက်ခံပေးလို့ရတယ်ညီမလေးတို့အိုးနေစုယူမှာတဲ့နော်ဖြူလေးဘာရေးတာလဲជីအိုးနေဆိုလားမသိဘာလဲဂီဖန်မပေါင်းတတ်တော့နော်ဒါသူတို့ဟိုးစားတွေပေါင်းထားတာလားမသိပါဘယ်လိုကြီးတော့အဲ့ဒါကြီး A point Bruski ပုံလား onne တဲ့ onne ဘာဖြစ်တယ်ဆိုလားမသိသူကြီးစော်လေးနဲ့လာကြည့်တာရှော့ဟာရောက်တန်တယ်အဲ့ဒါကျတော့တန်သွားဟုတ်တယ်ဟာbro ရဟုတ်တယ်နော်စော်လေးနဲ့လာကြည့်နင်တို့ကတော့လက်ကောင်းလို့ဒီမှာအမစီတော့မင်းတို့ကတော့လက်လိုက်မကြပါနဲ့ဆိုတော့ဒီဘွားလေးလွင့်လို့ကောင်းသွားပြီဇော်လေးတွေချောနေတော့လိုင်းကြချင်တာလိုင်းကြချင်ပြောလိုက်ထပ်တင်လို့ရသေးတယ်17တိရှိဟုတ်တယ်တော့တော့ရှုပ်လို့တော့မရအဲ့ဒီမှာကောလာဖာလို့မင်းတို့ကတော့လေပြန်စားတော့မလားကဲဟိုနေ့ပွဲလေးကတော့ပြန်စားတော့မယ်လိုင်းကတော့မကြသေးဘူးဆိုတဲ့အနေထားမှာကျွန်တော်ဘယ်လိုလိုက်ထက်ချပြအောင်မလဲလိုင်းလေးကောင်းနေတဲ့အချိန်မှာတော့တကယ်ချလို့လည်းကောင်းပါတယ်နော်ဒီဘန်ဘက်ကရှိတယ်ရောက်အိုးနှစ်တစ်ခါနိုင်လာတဲ့သားကြီးဒီမှာရှိုးဒီမှာကေမာလေးဝယ်ပေးထားတဲ့အင်ကြီးဒီမှာတွေ့လားကေမာလေးဝယ်ပေးထားတဲ့အင်ကြီးကိုပဲရှိုးတားရမင်းဒီစကွာထဲလာခဲ့ငါဒီစကွာထဲမှာတော့မရှိဘူးကွာမင်းဒီစကွာထဲလာမယ်သူမှန်းလိုက်ငါဒီစကွာထဲခုဖွင့်လိုက်မယ်ငါဒီစကွာခုဖွင့်လိုက်မယ်ကဲကျွန်တော်တို့ only for the key fan ရဲ့ game 2တကယ်ရောမကြည့် Bruski ကိုတိုက်မကြည့်တာမှာ Bruski เนาะဒီမှာ Bruski เนาะမင်းကေမှာဦးလေးနဲ့တကယ်ဆင်တာဒီဦးလေးက Bruski ကတကယ်ကေမှာဦးလေးနဲ့အရန်ဆင်တာကေမှာဦးလေးကိုပြီးရင်ပြစောင်းဝဲဆင်တာတာရမင်းကေမှာဦးလေးမင်းလည်းထွေဘူးပါတယ်ငါတို့ကေမှာဦးလေးချင်းတစ်ခေါက်လိုက်ပို့တော့လေတကယ်တူတယ်ဟဲ့ဝေသူ့အမွာလားမသိဘူးဟဲ့ဝေကျိုး Bruski ကကေမှာဦးလေးတပုံစံနဲ့ကွာတကယ်တူတာပါနော်ငါမျက်နှာကြီးနဲ့ကွဲနေရပါကျွန်တော်ရဲ့ favorite player လေးပေါ့နော် thumbs up ဖြစ်ပါတယ်ကီဘွိုင်းဟဲ့အောင်ဖလီကာတွေအချိန်နဲ့ဒုတိယလူရဲ့ international မှာတဲ့ဟုတ်တယ် international မှာတော့ Onyx ကဒုတိယအသင်းလို့ဒုတိယအသင်းမဟုတ်တော့အခုဆိုရင်ဒါ तू ကတတိယအသင်းလောက်ကိုဖြစ်သွားပြီဘာလို့လဲဆိုတော့သူ့အထက်မှာဆလန်ကိုရဂျာရဲ့ရှိတယ်ကွာပြီးတော့ AB brand ရှိသေးတယ်ပေါ့နော်အခုကတော့ဆလန်ကိုရဂျာရဲ့ကတော့ top 1အသင်းလို့တော့ပြောလို့ရတယ်သူတို့အခုဒါ MC qualifier မကြည့်ခင်အထိပြောတာပေါ့နော် MC qualifier ကြည့်ရင်တော့ဘယ်အသင်းတွေကဘယ်လိုကောင်းလာအောင်လဲတော့မသိဘူးမနေ့ကတော့ mobile သိန်းတော့ကလည်း3ဝဲရှုံးပြီးမှ4ဝဲပြတ်နိုင်သွားတာရှော့အကုန်လုံး3ဝဲရှုံးပြီးမှ4ဝဲနိုင်သွားတာဘတ်ဆော့7ဘယ်လောက်ထိရှင်တာဖို့ကောင်းလဲဟိုဘက်ကကလောက်9ရှူးခါသွားပြီအုပ်ပြုတ်ကြီးထားရတယ်မဲ့နေလို့MSC တော့ကဒါ MSC ကပေးလိုက်တာ MSC ကို back to back MSC ကို4ချိန်ရတာ3ချိန်ရတာကဲအဲ့ဆိုတော့ကျွန်တော်တို့ဒီမှာ MPA เนาะ Indonesia ရဲ့ playoff day 1ရဲ့ match number 2 Given Bazat Onyx Given Bazat Onyx Esport ရဲ့ game 2 traffic လေးရတယ်စပြီးတော့ကြိုးစုလိုက်ပါတယ်ဗျာကဲကျွန်တော်ပထမဦးဆုံးကဲဒီဘက်က Given เนาะ
စုယူကိုပြန်ကင်ပြမယ်ကျွန်တော်စုယူနော်စုယူဆိုတော့ G ဖက်လို့မနန်းစုလို့ဖြစ်ပါဘူး G ဖက်လို့လွှမ်းမိုင်လို့ဖြစ်โอเคပါကဲဒီဘက်ကနှစ်ကောင်ပြန်ရွာမယ်ဆိုရင်ဒီတော့ဘာယူမလဲကိုင်ရီနော်ဟာရာဘူဇာတွေလင်းနေဖန်နေကိုင်ရီဟီးရိုတွေပိတ်ထားမှာတော့ကွာမင်းတို့ကမိုင်ရိုင်းတဲ့ကောင်တွေပဲနော်တကယ်ကိုမိုင်ရိုင်းတဲ့ကောင်တွေပဲကွာနော်ဒီဘက်ကတော့ချစ်ကိုလုံးဝမပေးဘူးဟဲကတ်ကျူရှင်းလုံးဝမပေးထားပါဘူးနော်ကဲအဲ့တော့နှစ်ကောင်ပြန်ရွာမယ်ဆိုရင်ဒီတော့မှာကီအိုနစ်ဘာတွေပြန်ယူမလဲကျွန်တော်ကတော့စမ်းဆက်ရဲ့ဟီးရိုလေးအရင်ထုတ်ထားမလားဖိုဘီယက်နိုလန်အေးကိုင်ရီကအဲ့ဒါကြီးစိုးတာကွာနော်သူ့ရဲ့ assassin တွေမရဘူးဆို तू ကအဲ့ assassin တွေနဲ့လူရမယ်ဒီဘက်က Avai နော် Vedora နှစ်ကောင်ပြန်ယူအောင်မထပ်ပြီးတော့ဘာတွေထပ်ထုတ်ထားမလဲမယ်တီတာလေးလည်းကောင်းတယ်ဒါပေမဲ့သူတို့ခုန flow မှာကြတော့yeast လေးလည်းပြန်ကင်လို့ရတယ်ပေါ့နော်မကင်ဘူးဆိုရင်ပြောတာပေါ့ဒါပေမဲ့ yeast ဆိုတော့ကျွန်တော်ကတော့Bizana တို့ Aurora တို့တော့အားပေးတယ်ကဲဘာတွေထပ်ပြီးကင်အောင်လဲကြည့်မယ်တစ်ချက်ကဲဘာထက်ကန်အောင်မလဲကျွန်တော်တို့ key fan နော်လွယ်လွယ်နဲ့ရှုံးပေးမယ်အသင်းတော့မဟုတ်ဘူးတကယ်ချပါဘောနော် key fan တကယ်ချအောင်ပါ key fan ကမေးကြည့်နေလွယ်လွယ်နဲ့ရှုံးပေးမယ်အသင်းတော့မဟုတ်ဘူးခုနကလည်းကမ်းဘတ်တွေရှိခဲ့တယ် high လို့ပြန်ကန်သွားတယ် Ferrame အဲ့ Ferrame တွဲလုံးကြီးကောင်းရင်လည်းကောင်းမကောင်းရင်စောက်ရင်လည်းသွားပြီတပွဲလုံးစောက်တာနော် Ferrame တွေတိတ်မတွေ့ရတော့ဘူးဆိုပေမဲ့ဒီဘက်က Sunset ရဲ့ signature hero လေးကိုတော့ပြန်ပြီးတော့ Brewski ပြန်ပြီးတော့တုံးပြတာပြောလို့ကဲဘာထုတ်မလဲကဲ Sunset ရဲ့ hero တွေထုတ်မလားမဟုတ်ရင်ပိတ်ခံရတော့မယ်မဟုတ်ရင်အပိတ်ခံရတော့မှာပေါ့နော် Key boy Franco တော့မကောင်းကွာ Key fan ကိုငါဖမ်းတဲ့ hero တွေပိုကြိုက်တယ်ဟုတ်နော်ကဲ Sunset hero လောင်းယူပဲပေါ့နော်ဒုတိယပွဲလည်းသူလောင်းယူပဲပြန်ပြီးတော့တုံးထားတယ်ကဲအဲ့ဆိုတော့ဘန်ရမယ်ဆိုတဲ့အနေထားမှာတော့ကျွန်တော်ဘာတွေတက်ဘန်အောင်မလဲမယ်ဒီတာလေးတော့မပေးချင်တော့ဘူးဗျာပေးလဲပေးတယ်မလို့တော့ဘူးလို့ထင်တာပဲကဲဟုတ်ပြီနော်ဘာကြီးတော့ဟာနိုလန်စမ်းဆက်နိုလန်နဲ့ဘာဆိုင်လို့တော့အော်မဟုတ်ဘူးသူတို့ဒီမှာဒီက drop ပေးတယ်ဒီမှာနဲ့ရောနေတယ်စွမ်းဆက်ကနိုလန်မဟုတ်ဘူးတာကြီးဟာယောစမ်းဆက်နိုလန် ring rate တယ်စောက်တလွဲကြီးလားကွာနိုလန်ကိုင်ရီကိုင်တာမဟုတ်ဘူးလားလေဟာ own idea လဲကွာဟုတ်သေးပါဘူးကွာကဲအဲ့ဆိုတော့အေးစစ်စစ်ပဲကျွန်တော်တို့နော်ပိတ်လိုက်တော့ကောင်းတယ်မဲသီတာပိတ်လိုက်တာကောင်းသွားပြီနော်ပြောတယ်မဲသီတာကိုပိတ်ခိုင်းတယ်မဲသီတာပိတ်လိုက်တာကောင်းတယ်ဆိုရင်နေတာဘာထပ်ပိတ်အောင်မလဲကျွန်တော်တို့ဒီကမဲသီတာကင်တော့ကင်ပါပဲနော်မဲသီတာမပိတ်ရင်တော့ထပ်ကင်ရမယ်ဆိုတဲ့နေတာရှိသူတို့ drop ပိတ်တွေကလည်းမှန်းရတာဆောင်းရမ်းခတ်တယ်ကဲအဲ့ဆိုတော့ကျွန်တော်တို့အေးစစ်စစ်ပဲကိုင်ရီဟီရိုတွေထပ်ပိတ်ရလို့ကျွန်တော်ဘာတွေထပ်ပိတ်လို့ရသေးလဲကီဘာဟီရိုတွေထပ်ပိတ်လို့ရသေးတယ်နော်ထပ်တင်ပေးလိုက်ပါနော်ဟဲ့ထပ်တင်ပေးလိုက်ပါနော်စောက်ကွက်မပြောင်းနဲ့မရမျက်စက်ကိုကဲဒီဘက်က1-1နော် C12 ရဲ့ဟီရိုတွေဂိုးလိန်းတွေတော့ပြန်ပိတ်ထားပြီဆိုတော့သူတို့စင်းတော့စဉ်းစားနေပဲเนาะအသင်းတွေကတကယ်အသင်းချင်းအသင်းတွေ့နေရဆိုရင်အနေထားမှာသူတကယ်ချဖို့တကယ်ကြီးစဉ်းစားနေတယ်တကယ်ကြီးအမှန်ကန်ကြီးတွေချမှာဆိုတကယ်ကြီးတွေချဖို့တော့စဉ်းစားနေတယ်သူတို့ကဲဘာလုံးမလဲကျွန်တော်တို့ဂါတိုကချာတော့ပိတ်လိုက်ပြီပေါ့เนาะ Onyx ကတော့သူတို့ drug ကိုဖြတ်သီးမဲ့ကောင်တွေကိုပိတ်လိုက်တာပေါ့เนาะဒီဘက် Gifan သူတို့ hero တွေတော့မဟုတ်ဘူးဗျဒါဂီဖန်ဘက်ကအေးဂီဖန်ဘက်ကလည်းအဲ့လိုလည်းရှိတာပဲနော်ယူမမချင်မီယုံပါပဲတဲ့လုံးသား Discord လာဟာโอเคတိုင်းငါ Discord လာမယ်ခဏDiscord လာဖို့ကြတော့ဒီမှာရဘယ်ကွာ Discord ဒီမှာအဲ့ Discord ကကြောင်တော့ကွာလက်ဥတက်တဲ့နဲ့တိုက်ရ Discord မှာမင်းငါ့ကိုပြန် join ရမယ်နဲ့တူတယ်ငါ Discord အသစ်ဖွင့်လာတာရောကဲ Discord ပွင့်တော့မယ်တိုက်ခဏလေးပဲဆောက်လာမယ်
ကဲဒီဘက်က CW တကောင်တော့ပြန်ယူရမှာဟိုဘက်ကနှစ်ကောင်ပြရမှာနည်းနည်းအန်ရတော့များတယ်ဆိုရင်လည်း CW သူ့ hero လေးအရင်ယူလာမှာ cloud ဘီထွတ်ပဲပြန်ကင်မလားနတန်လက်ကင်လို့ရသေးတယ်နော်နောက်ပြီးတော့ Harry လည်းကြံပါသေးတယ်နတန်ပြောတယ်နော်နတန်လည်းကင်လို့ရသေးတယ်လုံးဝဒီမတာမှာ OP ဖြစ်ဆုံး hero နတန်တော့ပြန်ထုတ်သွားပြီသူ့ဘာလို့တကောင်နဲ့နေလဲ save ဖြစ်တယ်နှစ်ကောင်နဲ့နေလဲ save ဖြစ်တယ်ဟာဒီ squad ကဟေးအားချောင်ပြီဒီ squad ကအဲ့လိုပဲကွာငါဒီ squad ကအဲ့လိုပဲတိုက်ခဏထောက်ရောက်ရင် PC မှာဒီ squad ကဒစ်လေတော့မယ်မလာဘူးလားလို့ငါတင်းလာပြီစောက်ဒီ squad ခဏလေးတာခဏလေးမှာဒီ squad လောက်နေရအောင်မရသေးဘူးဒီ squad ကဒစ်လေကဲဒီဘက်ကနှစ်ကောင်နော်ကီဖန်ပြန်ပြမှာလွယ်တော့မလွယ်တော့ဗျာဒါပေမဲ့လောင်းကြီးတော့ကျွန်တော်သိမကြိုက်ဘူးဆိုပေမဲ့နတ်တန်ပစ်လေးတော့တကယ်သဘောကျတယ်ဒါ OP ပစ်လေးပေါ့နော် OP ဖြစ်နေဆုံးမစမန်လို့ပြောလို့ရတယ်ဗျာကဲနတ်တန်ကိုတို့ဘာနဲ့ထိမလဲကဲရပြီနော်ဒီ squad ရပါပြီဟလားဟာရလေကွာအဲ့လိုအမဲမပေါ်နဲ့လေဒီတော့မေကတ်ဆက်တွေတော့ဖြစ်ကုန်ကဲနောက်ဆုံးကဲ Rest ရဲ့ Carly နဲ့တော့ရှင်းပြီဗျာကျွန်တော်တို့เนาะဒီဘက်က High Low B Trip ပြန်ကင်ဟောဘလူတွေတော့ဟာဒီဘက်ကဘလူဟိုဘက်က Hero တွေပြန်ကင်နေသူတို့တော့ခံစားရတယ်ဆိုရင်ကျွန်တော်တို့ Oniver the Given ရဲ့ Game 2ဒီပွဲလဲကျွန်တော် Oniver မှာရှိတယ်ဗျာဟုတ်ပြီ clip ဟုတ်ပြီเนาะတိုင်နုကင်းလာမင်းကဘယ်ထဲမှာလဲကြော်ကြီးတယ်ငါကြော်ကြီးဖြစ်နေတိုင် game မင်းငါဘယ်ထဲမှာလဲဟဲ့အောင်တာရောက်ငါဘယ်ထဲမှာဝင်ရမှာလဲHi လိုက်မယ်နော် Hi ကြော်ကြီး DG တဲ့အဲ့တိုင်ငါဘယ်ထဲ join ရမှာတော့ငါမသိတော့ဘူး inbox တိုင်ငါ game နဲ့ကို join လိုက်မယ်နော်ငါ game နဲ့ကို join လိုက်မယ်ဘယ်လို join ရတာတော့ငါမသိတော့ဘူးဟဲ့ငါ့ကိုအပ်လိုက်ရင်ဒါရှိုင်းတဲ့ကိုလားဒါရှိုင်းတဲ့ကိုဖြစ်မယ်ဟာချတော့ချနေပြီဟဲ့ဝေးအဂိမ်းမေကိုငါ join မလို့တိုင်းနေပါဦးငါ Discord ကိုဘယ်လို join ရတာလဲငါမသိတော့ဩအေးဒီမှာရပြီတင်းကလေးစီရပြီဟဲ့တင်းကလေးစီမှာ zombie play ပဲရှိတော့တယ်ဟာ blackဖယ်ထဲမှာတော့မင်းကမတွေ့ဘူးအဲ့တိုင်တင်းကလစီတဲ့ zombie play တွေကိုလာခဲ့အောင်အဲ့တင်းကလစီတဲ့ zombie play တွေကိုလာခဲ့အဲ့ကြားလာတင်းကလစီတဲ့ zombie play တွေကိုလာခဲ့ zombie play ထဲမှာအကုန်ရှိတယ်ဒီမှာ black ငါတွေ့တယ် short black ကိုငါအပ်လိုက်ပြီနော်အပ်လိုက်ပြီလာပေါ့လာဘလက်ကိုငါအပ်လိုက်ပြီ okay all the way ဟာငါဆက်ရုံမဟုတ်ဘူး I'm human fit စောက်ခွေးပါကွာဘာကြီးလောက်ခိုင်းမှမသိဘူးအော်အေးဒီမှာရွေးရတာဘယ်လိုရွေးရမှာလဲလို့ငါဘာရွေးရမှာလဲဘာလောက်ရတာလဲအဲ့လိုဟောအေးတိုက်ကြပြီတိုက်ကြပြီလားဟယ်လိုတိုက်ကြပြီလားဟဲ့တိုက်ကြလားလို့ဟဲ့ကြားလားနည်းကြလေးခဏလောက်ကြားတယ်ဟောအေးပြီးရပြီမတိတော့ဘူးတဲ့စပတ်ဟဲ့အောင်ရေးအဲ့မှာတော်ဆိုးဝိုင် Framit Nether Rain ကောက်ခင်းလိုက်ဆိုတော့ Rust အရင်တော့ကြာပါ Bluesky သွေးလဲနည်းနည်းလေးပဲဆိုရင်နောက်အောက်မှာတော့ Carlis AC ပဲ Bluesky ကတကယ်ကိုကိမှဦးလေးနဲ့ဆင်းနေတာလို့ဘလို့ကြည့်ကိုနေကွာငါစောက်ွက်ကြီးကအလေကြီးကိုကြာငါစောက်ွက်ကြီးအောက်နေပြန်ချလိုက်အောင်မယ်တိုက်ရောက်မင်းဟိုမှာ live stream မှာသွားပြီးကြည့်နော်ငါ mobile လေးကျ MG official live stream မှာကြည့်တာဟိုတိုင်းမိနစ်တည်းမားနေကဲအဆင်မပြေဘူးကြားလားဟဲ့ဟာဘယ်ရောက်သွား
ငါဘာလောက်ရမှာလဲလို့ဒါပဲလေ beautify ရော့ရော့ရပြီတိုင်းကြားလာတိုင်းဟဲ့နူကင်းထဲမှာလည်းမရှိပါဘူးဒီကောင်ပြန်ထွက်သွားတာဖြစ်မယ်ဟိုစောက်တော့ပဲရောက်လို့ရောက်ပါမသိတိုင်းမှာဇိုမီပလေးထဲမှာမင်းလာခဲ့ငါဇိုမီပလေးပဲတစ်ခုပဲရှိလို့ဟောနေဦးဒီမှာဒီကောင်ပြောလိုင်းကြနေလို့အော်အေးပြီးရောတိုင်းလိုင်းကောပြန်လာခဲ့တိုင်းတော့ဒီမှာငါဒီထဲမှာပဲရှိရနော်ကဲကျွန်တော်အဲ့ဆိုတော့ကဲအိုးနေပတ်သက်ဘရူစကီပြတ်တော့ပြတ်သွားပြီဟာရဟုတ်တယ်ဟာရှော့တော့ချတော့ချနေနော်ဟာဟဲ့အောင်ကြီးကီဘိုင်းကိုလိုက်ချနေတာဟာဟုတ်တယ်ကီဘိုင်းကင်တာလားဟဲ့အောင်ခါလစ်ရိုမာဘောချမ်းလိုက်လားလို့ဖုံရှူသွားတာဟဲ့အောင်ကြီးစုယူမသေးသေးဘူးကဲအိုးနေပတ်သက်ကီဖန်တို့ရဲ့ဂိမ်းတူးလေးကတော့စလာပြီဆိုတော့ကီဘိုင်းဘလို့မှမသေးဘူးဟဲ့အောင်ကြီးဖုံရှူလိုက်ခလင်ကခုံလိုက်နေနော်ကွစ်ဆက်ကကောက်ဟီးထားတာဗောနော်သူrepresent line နဲ့တော့မစော့ဘူးဒီဘက်က high low ကတော့ represent line နဲ့စော့ထားတယ်ဆိုပြီး तू ကတော့မစော့ဘူး CW မှဲ့တော့မှဲ့နေနော်ဒီဘက်က B trick ကပြန်ထုချက်ပဲကြားတယ်အားလီပိုင်းမှာတော့နည်းနည်း B trick ကတကောင်သားနေဆို Brewski Reds ကိုတကောင်နဲ့ဖြတ်တာဖြတ်လို့တော့မရဘူးဆိုပြီး Phobia လိုက်တော့ထုနေသေးတယ် Gloria ပတ်ဝေးခင်းပေးလိုက်ဆိုဘလို့မှတော့အဆင်မပြေဘူးကဲ Brewski လိုက်တော့ချနေပြီဗောနော်ကဲအဲ့ဆိုတော့တက်တာတယ်လဲအိုးနေပေးရဖို့တော့ရှိတယ်ဗျာမပြောတော့ပါဘူးဗျာမပြောတော့ဘူးတကယ်မပြောတော့ဘူးဗျာမပြောတော့ပါဘူးဘရိုတို့ရာဘရိုတို့ပဲကြည့်လိုက်တော့မပြောတော့ပါဘူးဗျာဘာပြောလဲဟုတ်ပါဘူးဒီမှာလားမောင်ဘလက်ဘာပြောလဲမောင်ဘလက်ပါမှာတော့မောင်ဘလက်ဒီတော့မေကတ်ဆက်တွေတော့ဖြစ်ကုန်ပြီတကောင်မှမရှိဘူးရှော့ကဲထားလိုက်တော့တော့ဒီမှာကြည့်မယ်ထပ်ပြီးတော့ကဲဒီတိုင်းဆိုရင်တော့ on e-sport နည်းနည်းလေးတော့နေသွားပြီနောက်ဘက်က1000ကျော်တော့ပြည့်တယ်ဒီချိန်မှာတော့1000ကျော်ဘာမှတော့မဟုတ်သေးဘူးဆိုမှကီဘိုင်းပြေးတော့ပြေးနေ flicker မရှိဘူးเนาะလုံးဝခါလီရဲ့ sandstone လေးတော့ချက်ချင်းလေးပြန်ဘတ်သွားတယ်ဆိုမှ hero key တော့မရလိုက်ဘူးကဲနောက်ဆုံးတော့ထွက်ဖို့ကလည်း10မိနစ်ကျော်လေးကြံသေးတယ်ဆို2 fan 9 fan back to fan ဒီပွဲကြီးကတော့ကျွန်တော်အဆင်မပြေဘူးဆိုတော့ဒီဘက်က phobia ကြီးတော့တိတ်သဘောမကျဘူး high low gloria ပတ်ဝေးရှိတယ်နောက်ပြီးတော့ဒီဘက်က ET on1 ashatter ရဲ့ maximum found နေတယ်ဆိုတော့တော်တော်များနောက်ပြီးတော့ battery ဆိုင်လို့ရှိရင်လည်းကာပေးမယ်ဒီဘက်ကကီဖန်ရဲ့ truck ကဘလို့ပြပြကိုတာတယ်လို့ကျွန်တော်တို့ထင်တယ်ဒီဘက်ကနတ်တန်လေကင်းကိုတော့စောက်ဖို့လို့လိုတယ်စမ်းဆက်ရဲ့ surprise battle လေးကြည့်ရဖို့လိုတယ် ras နော် Brewski မှာ edit တော့မရှိဘူးဆိုမှ rat တေးရဖို့တော့များရဲဆိုမှဒီဘက်မှာခါလီ sense တော့လည်းမရှိဘူးဘလို့မှမရှိတာဝါလည်းပေး rat ထပ်တော့ပေးရမယ်ဆိုမှဟာလွတ်သွားသေးတယ် rat လိုက်တော့ထုနေဆိုတော့နောက်ဆုံးတော့ပြတ်သွားခဲ့ပြီကော့စက်တာကိုလည်းတကောင်နဲ့လည်းပေးတယ်ဟဲ့လားမသေးပြီးတော့ပေးတယ်တေးတာဗောကဲဗင်းဆန်နော်ကြာသွားခဲ့ပြီနော်ဗင်းဆန်မဟုတ်ဗက်ဒိုရာကြာသွားတာဟာငါလည်းစောက်တော့လွဲနေပြောနေစိတ်စင်းရဲကဲနော်ကျွန်တော်ဒီမှာ KK မဦးလေးနော်112နော် KDA နဲ့ Bluesky မှောက်ထားတယ်ဆိုတော့ဒီဘက်ကဗင်းဆန်လည်းဗက်ဒိုရာလည်းကြာတယ်ဆိုတော့စင်တော့မပြေဘူးပြီးထွေးမသေးသေးဘူး200ဒီဘက်ကမသမတ်နသန်လေးကတော့နည်းနည်းပုတ်နေနော်1011ဆိုတော့သူ့ထက်တော့နှိပ်တယ်ဆိုပေမဲ့သူလည်း fan တော့ fan နိုင်တယ်ဆိုတဲ့အနေထားဒီဘက်ကစုယူတကယ်ယူစင်ပြေနေတာပဲနော်ကဲဒါလွှမ်းမိုက်လို့ကိုကြည်ဖက်လို့ဖြစ်နေတဲ့စုယူအေးသေးပါပဲကျွန်တော်တို့ကဲနောက်ဆုံးတက်တယ်ကိုလည်းကျွန်တော်တို့ fanatic on နေလူကိုတော့ကြိုးစားနေတယ်ဒီဘက်မှာ key fan 900လုံး 5man အပြည့်ရှိနေအောက်မှာနသန်တာဝါလေးတော့ယူမယ်မင်းတို့တာတဲ့ယူငါအောက်ကတာဝါယူနသန်အောက်မှာရောင်နေဆိုရဲနေတော့ဘာမှလုံးလို့မရသေးဘူးနသန် go back ကိုသွားစားနေအပေါ်မှာဘတ်တယ်ဖြစ်တာလည်းမသိဘူးလေလဲ rap သေးပေးရပါဦးမယ်ကဲနသန်တာဝါလေးတော့ကောက်ယူလိုက်တယ်ဆိုတော့လိုက်တာဆန်းသက်ကိုလိုက်လာတာဟေးဖလစ်ကရှိလားမရှိဘူးမရှိရင်တော့ရှော့ပါဗောလို့ဆန်းသက်လက်မလေးတစ်ချက်တော့ထောင်ရပါအလဲလန်းလဲယူငါထင်နေဒီသင်းဟာသားပါလို့နော်ဟာသားပါလို့တော့ထင်တာပဲကဲကျွန်တော်တို့ on နေတာဝင်ခံရမှာပေါ့နော် key fan တကယ်လောက်ပြနေပြီပေါ့နော် Brewski လုံးဝဆန်းသက်ဖလစ်ကမရှိရဆိုအနေထားမှာ5 man ချတယ်အောက်လမ်းမှာဆန်းသက်တကောင်တော့တာဝါတွေကတော့သူမတာကိုမတာဘူးဆိုပေမဲ့အေးသေးပါပဲကဲဗင်းဆန်ကျွန်တော်တို့ဒီမှာ
ယူတော့ယူထားရဲဆိုပေမဲ့လည်းအစင်တော့ပြေနေသေးတယ်ဗျဟာဟဲ့ဟုတ်တယ်နော်အိုးနစ်ကသူ့ဘလောက်ရှုံရှုံနော်လုံးဝဝီကောတွေ emote တွေပြရတော့မပြတ်ဘူးဗျဟိုကောင်ဘလက်ပြန်ရောက်လာပြီလားပွဲလေးကတော့ငြိမ်တော့ငြိမ်နေတယ်ဗျဘလက်ပသားရောက်ငါဒီမှာစောင့်နေတော့ဒီမှာ zombie play ထဲမှာစောင့်နေပါတယ်တကောင်းမှတော့မရှိပါဘူးအေးသေးပါပဲကျွန်တော်တို့ဒီမှာGloria ဖက်ဝင်တဲ့ကီဝါတကောင်တော့ဖြတ်မှလား Sandstone လေးတော့ပြန်ပတ်ထားတယ်နော်သူ့ပေးကိုပေးပါပဲနော်မရှက်ဘူးနော်မသေးရင်တော့ပေးရမှာပဲအဲ့မှာ Vincent ဆွဲပစ်တာ CW ပဲဆွဲပစ်တာမသေးဘူး Flicker တော့သူ့ရဲ့ Nathan Antony လေးနဲ့ပြန်ဖက်တယ်မသေးသေးဘူးနောက်ဆုံးတော့သေသွားပြီဆိုနေမှာနည်းနည်းတော့များသွားပြီ Sandstone မှာထက်ကြဟောဘောမသေးဘူးရောသူတို့မှာကော့စတာကြီးနဲ့စိုင်တာဆိုတော့လေမသေးဘူးဟာတော်ဆိုးနေဆိုနေတော့မှာ Given နော်အောက်လမ်းမှာနိုလန်လိန်ချောင်းတော့အေးအဲ့မှာစတော့ပြဿနာတော့တက်ပြီဆိုနေမှာလဲလမ်းမှာကဲနိုလန်လိန်ချောင်းနဲ့အစင်တော့ပြေသွားတယ်ဗျာနော်အောက်လမ်းကမဲကလည်းထိပါမဲကရှိပါကျွတ်သွားပြီလို့ပြောလို့ရတယ်ကျွန်တော်အလဲလမ်းမှာတာဝါကျန်အောက်လမ်းမှာအပေါ်လမ်းမှာတာဝါကျန်ဆိုပြီးအောက်လမ်းနော်နိုလန်လိန်တော့ပတ်ကြောင်းထားတယ်ဗျဟုတ်တယ်နော်အိုးနဲ့မရတာယူမယ်ဆိုရနေတာအဲ့လိုလေးလုတ်ပြီးပြန်ချတင်တယ်ဗောနော်မင်းတို့ hero game ယူငါတို့တာဝါယူမယ်ဆိုတဲ့ပုံစံမျိုးကြီးနဲ့တော့ပြန်ချနေတယ်အိုးနဲ့အေးစစ်ပဲနိုလန်လိုက်တော့ဖန်နေတယ်ပွဲရငိမ့်နေတယ်လို့ပဲ682ဆိုချတော့မချတော့တပတ်ဆောင်းနေတော့ဖြစ်နေတယ်ဆိုပေမဲ့ဒီဘက်ကတာဝါကြီးတော့ပြန်ရထားတယ်ဗျအိုးနေနော်ကီဘွိုင်းဟိုဘက်မှာ तू စိတ်တော့မလျှော့သေးဘူးဗောနော် तू ပြော့နေတာတော့မှန်တယ်ဆိုပေမဲ့ तू ကပြန်ဘတ်ဖို့ပဲသုံးနေရတယ်ဗောနော် Sandstone ကဲလိုက်တော့မလိုက်လာသေးဘူး Vincent ပဲရအောင်ယူရတယ်ဒါ fake လော့လေးဗောနော်ဒီဘက်က red back ကိုတော့ Nolan ရအောင်တော့လှူထားတယ်ဗောနော်အဲ့တော့ Vincent ကဲအဲ့တော့ဒီဘက်က Vincent red back ပြန်ထားမှာမရှိတော့ဘူးကဲဒီဘက်က blue back ကိုလည်းကီပွားရင်နော်ဒီကောင်နဲ့အဲ့လိုတော့သူတို့ objective တွေကတော့ဟုတ်တယ်ဆိုပေမဲ့ ဦးနေဗမာကြရှုံးနေလေဆိုတော့ traffic မှာကြရှုံးသွားရလို့ထင်တာပဲနော် player တွေအကုန်ကျွမ်းတယ်ပေါ့နော်အဲ့လိုတော့ရှိတယ်ကဲ Sunset တက်လိုက်နော် first law ဆိုတော့ဘာမှ advantage တော့ဖြစ်မှာမဟုတ်ဘူးဒါပေမဲ့သူတို့အလဲလင်းရဲ့ second tower လေးတို့ယူတင်တယ် mega lane တွေကတက်ပြီးတော့ pressure ပေးနိုင်အောင်ဆို mega sheet တွေကျွတ်သွားရင်တော့အကောင်းဆုံးပဲပေါ့လောင်းရီတိုင်းမရှင်းနဲ့တကောင်တော့ပြောက်သွားပြီဆိုဘယ်ကိုရောက်သွားလဲအောက်မှာ Nolan စုယူတကောင်လည်းသွားချနေမှာလားဒီ tower ပဲပေးမှာပါနော် first tower ပဲပေးမှာအလဲလင်းရဲ့ second tower ပေးမှာကဲအုံးမအချက်တာတကောင်ကောက်ထမ်းတော့ red တကောင်ပေးတော့မပေးရသေးဘူးကော့စတာအစောကြီးတော့ထွက်သွားပြီဆိုဘတ်တယ်တော့လိုက်ဆိုင်လို့ရတယ်ဒီကောင်တွေကော့စတာမရှိတော့ပြန်တော့မှာကွာသိလားစမ်းဆက်လိုက်တော့ချထားသေးတယ်အဲ့မှာကီဘိုင်းเนาะဒီဘက်ကဆွဲလာသေးမရတော့ပါဘူးเนาะကဲဒါဆိုရင်တော့ဂီဖန်ရဲ့အကွက်ကိုတော့အိုးနက်ကမြင်သွားပြီလို့ပြောလို့ရတယ်ကော့စတာပြီးသွားလို့ဆိုရင်သူတို့ဘတ်တယ်လိုက်ဆိုင်လို့ရတယ်ဘလုံးဝဒမ်မိတ်မလောက်ဘူးเนาะသူတို့အဓိကကော့စတာနဲ့ချနေတာโอเค first down နဲ့ mega lane တွေလည်းမပေးရသေးဘူးဆိုတော့စင်ပြေနေပါသေးတယ်နောက်ဆုံးနတန်ရဲ့အချိန်ခါကိုရောက်လာမယ် Nolan Sunset เนาะလုံးဝလောင်းကြီးเนาะနောက်ဆုံးချိန်ခါတွေမှာဆိုတော့ကျွန်တော်ပြန်ချနိုင်လို့ရတယ်ဆိုတဲ့နေသားတွေပါကီဖန်เนาะ slow ball လေးတိုက်လောက်နေရဆိုပေမဲ့နောက်ဆုံး final battle လေးတစ်ခုတော့လှလေးထိုင်ပြသွားဖို့လိုနေသေးတယ်ဗျာမဟုတ်ဘူးဆိုရင်တော့ဒါ Onyx ကပြန်ကမ်းပတ်မှာပေါ့เนาะအတင်းကြီးအတင်းလည်းဖြစ်တယ်ပြီးတော့ तू intro မှာ तू မချလို့မရတဲ့အတင်းဆိုတော့မရှိဘူးပေါ့เนาะရှုံးတာ Onyx ကအဲ့လိုတော့ရှိတယ်အဲ့လိုလည်းထည့်ပြောရသေးတယ်ကို့အတင်းဆိုတော့ကဲ Vincent เนาะ blue back ကိုပါစားပြီးဒီဘက်က Brewski ဟိုမှာ Nolan เนาะလိမ့်သွားကြောင်းနေဒီကောင်တွေရှုံးနေပြီเนาะအလဲလမ်းမှာဘသူတို့အသေးအဖွဲလာကြီးနေလို့ရမှာနေမှချလို့ရတယ်အတင်းဆိုတော့လေเนาะအောက်လမ်းမှာကဲ Nolan စီတော့သွားနေဆိုတော့ Nolan ပြန်နေပြီဗျနားတော့နေပဲเนาะဘလို့မမီဘူးเนาะ Nolan လိမ့်ကြောင်းတော့ခံနေရတယ်အောက်လိမ့်တလိမ့်တော့ပေးရအောင်ပဲထင်တယ်เนาะ edit သွားကာတယ်ဆိုမှပေးရအောင်ပါမပေးရသေးဘူးနည်းနည်းလေးเนาะနည်းလေးရပဲအလဲလန်းလာမပေးရသေးသူတို့အောက်လန်းအပေါ်လန်းတွေအကုန်ပေးနေရပြီပေါ့နော် Nolan လိမ့်ပတ်ကြောင်းနေတယ်ဗျာ Kyrie level လည်းရသွားပြီပေါ့နော်လိမ့်ပတ်ကြောင်းတာနဲ့ level ရသွားပြီကဲဒါပေမဲ့ဒီဘဲ Onyx ရှုံးသွားဖို့တော့များတယ်ဗျာနော် Onyx ကအဲ့လိုမျိုး high ground defend နေကြတယ်နည်းနည်းလေး delay တက်တဲ့အသေးBrewski ဟုတ်တယ်နော် key မှာလို့သစင်ဒီဘက် key boy နော် greatest of time player key boy နော်တကယ်လုံးပြခဲ့တဲ့ fight တက်နေရှိတယ်ဆိုပေမဲ့ Onyx နိုင်ရကိုမချိန်သေးဘူးเนาะ Loopy Rest Boost ပေါ့เนาะသူတို့ ESP laner တွေကိုပဲချိန်ပြောင်းလုပ်နေတယ်ပဲသူတို့ချနေသေးတယ်เนาะ Kyrie Philippine လည်းမပြန်သေးပါဘူးเนาะအေးစစ်စစ်ပဲသူတို့ချအောင်ပါ Onyx M6 ယူအောင်ပါဗျ Onyx ကအဲ့လေအေး CW ရှော့တော့မယ်တူတယ်ဟေးအောက်လမ်းမှာအဲ့ရောက်ဟေးကီဘိုင်းကသွေးလေးကိုစီးကနေချပါ
level တွေကကွာနေ Brewski အကုန်လုံးရှိတာတော့တိတယ်ဗျာနော်အေး Kyrie ကိုအဲ့လိုသွားမချုံနဲ့လေ Fresher ရဲ့ပိုင်းတော့ Vase လည်းသွေးတော့နေသွားတယ်သူပိုင်းကိုပိုင်းပဲနော်သူချကိုချပဲဆိုမှနှစ်ကောင်လုံးဟိုကောင်ဘယ်လိုလဲကင်းကောင်ကတော့ပြန်ပြီးချတာနော်နိုလန်ကြီးကိုပြန်ချတာကင်းကောင်ကတော့နော်ကျန်းနိုလန်ကြီးနဲ့ပြန်ချတာနော်စုယူဒါပေမဲ့ Kyrie ရဲ့ဒါပေမဲ့ level ရလည်းကွာဆိုကဲလောက်ပြီပေါ့နော်ကျွန်တော်တို့ Giffen သူတို့ဘက်ကအသားကြီးဆိုလောက်လူပေါက်တဲ့လမ်းတွေတော့ရွှေးမှာမဟုတ်ဘူး Kyrie လည်းလာမှာတော့မဟုတ်ဘူးလော reset လေးကြာသူတကယ်လုံးမှာလားအတီလုံးမှာလားအောက်မနောက်မှာမပါလာဘူးလော reset တော့ပြန်ကျသွားခဲ့တယ်ဗျဘာလုံးမှာလဲနော်ဘာလုံးမှာလဲဦးနေဆိုင်မဆိုင်လို့ကျသူတို့လိန်နေတော့ပြန်ရှင်းအောင်ပဲဆိုတော့လိန်ကအသားလေး Gloria ပတ်ဝေးတော့အရင်ဆုံးခင်းထားတယ်နော် high လို့ reverse light လည်းပြီးသွားပြီ red light တော့ထုနေဆိုဘာမှတော့ advantage တော့မဖြစ်သွားဘူး A boy ရဲ့ spell လေးလိုနေသေးတာဗျ A boy spell လေးအေးဟေးဖြစ်ဟေးအောင်ရေးအဲ့လိုပြေးလို့ရပြီဆိုရင်တော့ကဲပေးလိုက်တော့မေးလိုက်တော့ဗျာနှစ်ကောင်လုံး slider headshot ထုပေးလိုက်တယ်ဆိုရနေထားပါတော့ဘာမှလုံးလို့မရတော့ရင်လည်းအိုးနဲ့နောက်ဆုံးသူတို့ defend မယ်ဆိုရင်လမ်းကိုပဲရွေးလိုက်တယ်ဗျာလုံးပြနေပြီလို့နော်ကတ်ဒီရာနော်ဟုတ်လားဟုတ်တယ်ကတ်ဒီရာပြီးတွေ့ကြည့်ရလောက်ပြနေ A boy နော် A boy ရဲ့ call setter တွေက right တိုင်းနေကြာနေဆိုတော့လေစင်ပြေနေသေးတယ်ဟုတ်တယ်နော်ကဲ Kyrie ကိုဘူးမတွေ့ဘူးဟေးရှင်းနေတာတကယ်တော့သူတို့ vision တွေကလည်းပေါ်နေပြီဆို Kyrie ကိုလိုက်တော့ရှာနေဆိုတော့နေသားမှာအေးအမမရှင်းမဲနဲ့ဘောက်တာ Kyrie ကဘောက်တာမခရီရှင်မရှင်းလည်းပြန်လေကွာဘုရုစောင့်နေရတော့နောက်ကနေပတ်ပြီးတော့ Kyrie ဝင်နေအပေါ်လမ်းမှာလော့ရတယ်လာနေပြီအောက်မှာ Vincent ကိုဖြတ်ပိုင်းမယ်ဆိုရင် Kyrie အေးနောက်ကနေ Vincent ကိုပိုင်းမှာအေး Vincent ကြောက်တယ် Vincent ကြောက်တယ်စောင့်နေသေးတယ်နော်ကဲဒီဘက်ကိုမောင်းထုတ်ထားတယ်ဆိုတော့အေးဘွားကိုပိုင်းတာရတော့မရပါဘူးဒါပေမဲ့သွေးတော့တော်နဲသွားတယ်လော့ကလည်းမေဂါလိန်2လိန်တော့ရသွားဆိုရင်နတန်ထုချက်နေတော့ဘာမှလုပ်လို့မရတော့ဘူးနော်အေးဘွားကြီးနောက်ကိုတော့ပြန်ဆုပ်လိုက်ရပြီဟေ့အေးဘွားရဝင်ပိုင်းတာဟာကီဖန်အလဲလဲရနော်မစ်တာဝါတယ်တိုင်းမှမချိုးသေးဘူးဆိုတော့ကီဖန် defend ကျင်တယ်ဆိုတော့ defend လို့ရသေးရဲ့ဆိုပေမဲ့ခုနကလောက်က bad draw တွေနှိုက်တဲ့အစ်စ်ကိုင်းအဲ့လင်းကိုရှင်းသွားလို့ချင်းဒီကောင်တွေနောက်ကိုပြန်လာမှာကွာတိလားအဲ့တခုတော့ရှိအစင်းတော့မပြေပါဘူးပေါ့နော် sunset နော် level မှတ်တော့ဖြစ်လာပြီနော်ကိုင်းရီအစောကြီးက level မှတ်နတန်ကိုတော့ပြီးနတန်ဝင်းတော့နေချပါလာပြီလားဝင်းနေချထည့်စရာတော့မလိုဘူးလေနတန်ကအေးဟုတ်သားပဲနတန်လဲ item 3ခွက်4ခွက်ဖြစ်နေပြီပေါ့နော်ပြန်ပြစ်မယ်ဆိုပြစ်လို့ရအနေထားတော့ဖြစ်နေပြီဒီအချိန်မှာတော့ network တွေကအရေးမကြီးတော့ဘူးလို့ပြောလို့ရတယ်Giffen final battle လေးတစ်ခုလုံးနော်အလှလေးစိုင်ပြဖို့တော့လူဟာရောက်ကြီးဟိုးဘာနဲ့လမ်းပြစ်လိုက်တာတော့စနိုက်ပါနဲ့လမ်းပြစ်လိုက်တာကတ်ဒီရာစနိုက်ပါကြီးဟုတ်တယ်ဟေ့အောင်ကြီးနော်ဘရူစကီရလေရောက်ကြီးလိုက်လျှောက်သွားနေတာကီပိုင်းကဘလို့မှခက်လေးနဲ့အစင်မပြေဘူးလို့ပြောလို့ရတယ်ဗျဟေးဘရိုပြေဘရိုပြေအေးပြေပါဘရိုရဲ့တပွဲလုံးတော့ emote ပြတာထင်သလောက်တော့မဟုတ်တကယ်ဟိအောင်ကြီးအသိရမချဘူးနော်လို့နော်ပွဲစားတွေက82ကဲ ras ပြန်တော့ထုပြီဗျာနော်တေမှာပါပဲထုလဲတေမှာဘာလို့လိုက်လာတာတော့ကီပိုင်းပြေးတော့ပြေးနေရသေးတယ်နတန်အထိုဘီနဲ့ဖွင့်ပြစ်တယ်နော်ကော့ဆာတာတော့ပေးလိုက်ရပြီသူတို့မှတက်လာလို့မရတော့နော်သူတို့မှအဲ့တခုပဲ Gloria ပတ်ဝေးကော့ဆာတာအဲ့ဒါမရှိသူတို့တက်လာလို့မရတော့ဘူးမတက်ဘူးတက်လာလို့မရတော့မတက်ဘူးမရှက်ဘူးလားကဲနိုလန်အေးစီပဲကော့ဆာတာလည်းမရှိဘူး Gloria ပတ်ဝေးလည်းမရှိဘူးပေါ်လန်အေးစီပဲကြောင်းလို့ရသေးတယ်ကဲပြန်ပေးရမှာတော့တက်လော်ကြီးတော့ဖြစ်သွားခဲ့ပြီဗျာကဲပြီးပြီလို့ပြောလို့ရရနော်ကျွန်တော်အတင်းကိုကျွန်တော်သိပြီးသားပြီးပြီလို့ပြောလို့ရတယ်ဗောနော်ပြီးပါပြီကျွန်တော်သိပြီးသားဘလို့ချရင်ဘလို့ပြီးမလဲတော့သိပြီးသားပြီးပြီလောရတက်လာရင်ပြီးပြီကြည့်ကြရမလို့ပြီးပြီကဲ game 3ကိုဆက်သွားမယ်ဟေး game 3ကိုဆက်သွားမယ်လောရတက်လာရင်ပြီးပြီဘာမှလုပ်စရာမလိုတော့ဘူးတားကြီးတို့နော်ဦးနစ်ကအဲ့လိုရှိပါတယ်ကျွန်တော်သိပြီးသားပါဟိုးပြီးပြီတိုင်းနော်တက်လို့ဘလို့တဖန်အောင်မလဲကြည့်မယ်ဗျာတက်လို့ဘလို့တဖန်အောင်မလဲ
ကြည့်စရာမလိုပြီးပြီမပြီးသေးဘူးဟာရက်တော့ရှော့ရဆိုမဲ့လဲလဲကိတ်ဝိုင်းတစ်ကောင်တော့ပြီးတိပြီးသားရှိုးနေပြီဒါတွေကတပွဲတည်းမဟုတ်ဘူးရှိုးနေပြီမချိနိုင်ဘူးကွာဟာကာလာဘာဖြစ်လို့တော့ဟုတ်ဘူးဖုန်းနဲ့ပြလို့ကာလာနည်းနည်းလေးမှောက်ကျင်တလို့လေးဖြစ်ဖုန်းနဲ့ပြလို့ပါဗျာတောင်းပါပါတယ်ကို့အတင်းကြောင့်ကိုကသိပြီးသားနော်ကျွန်တော်အတင်းအဲ့လိုလောနဲ့တက်လာရင်ရှုံးပြီဆိုတာသိပြီးသားဘလုံးမတဖန်လို့မရဘူးအိုနစ်က high ground တဖန်ရအဲ့လောက်မ strong သူတို့အလဲလမ်းမှာချရင်မချရင်မင်းလမ်းမှာချနော်ကီဘွိုင်းကိုခါလစ်စီပေးလိုက်ခဲကွာရှုံးတယ်ဘာဖြစ်လို့လဲဆိုတော့ကီဘွိုင်းကအဲ့လိုဟီးရိုးနေမလိုက်ဘူး Ruby သူအားလို့ key 1အားလို့ကင်သွားတယ်မရဘူးနော်ခုနကလည်း Franco ကတော်တော်တကယ်အဆင်ပြေပါတော့ဒါတော့ high ground တိုက်တာတိုင်ပတ်နေသေးတယ် Bruski နော် KK မအိုလေးနဲ့တကယ်စင်နေတဲ့ Bruski မင်းမျက်နှာအုပ်ထားလို့မရဘူးလားဟာရောကျွန်တော်အုပ်ထားလိုက်ပါဗျာကျွန်တော်အုပ်ထားလိုက်ပါပြီလို့ကျွန်တော်တကယ်အုပ်ထားလိုက်ပါပြီဗျာကျွန်တော်အုပ်ထားလိုက်ပါပြီကျွန်တော်မျက်နှာကိုကျွန်တော်တကယ် Bruski ကိုကြည့်ဒီမှာ Bruski ဒီမှာပြရပါ Bruskiနော်တကယ်KK မအိုလေးနဲ့သွားစင်ဟာငါမနှိပ်ပါဘူးဟောစောက်စေးကွာတော့သူကောင်းနေတဲ့ကိစ္စကိုမဟုတ်ဘူး high quality မဟုတ်ဘူးတာကြီး normal ပဲ data စစ်လိုက်ဘာမှ high quality လုံးမနေနဲ့ data ပဲစစ်ဖင်ရပြီးတော့သွားနှိပ်မိတယ်လို့ငါလဲဟုတ်ပြီတာကြီးနော် normal ပဲချာတာကြီးရတယ်ဘာမှ high quality လုံးမနေနဲ့တစ်ကေကြီးနေတာအော်စောက်ခွေးပါဟေးဖင်ရပြီးထိတ်မိရလို့ခေါ်တယ်ဗျအဲ့ဒါကြတော့တိုင်းအိမ်ဒီပြီးတော့ကိုရီးယားသွားလောက်ထားသေးတာဟာဘိုင်ရလဲကွာတိုင်ပြည့်ကွာမင်းတို့ကွာမိုင်ရိုင်းလိုက်အကြည့်တယ်လေစောက်ခွေးမြရဲ့နော်ဟုတ်ပြီတိုက်ထားပဲအဲ့ဒါအမှန်ပဲဟောဟုတ်ဘူးလေသားရ high quality နဲ့မကြည့်ဘူးလေလို့ data စစ်မယ်လို့ data စစ်မယ်ဟာ data စစ်မယ်လို့ပြောတာကိုအာချောင်ပြန်ပြီလို့နားမလဲ data စစ်က 720p တဲ့60တဲ့ငါရွေးလို့မရဘူးလားရော့ auto recommend auto recommend လဲလေနေဟုတ်ပြီဒါ auto recommend ပေါ့နော်ဘယ်လောက်နဲ့သွားလဲ okay ရတယ်အဲ့ဒါရတယ်နော်အဲ့ဒါရတယ်မလဲနဲ့သားကြီးတော့မလဲနဲ့ကွာနော်အဝိုင်းမလဲနဲ့အော်
Frame ကွာနော် Frame ကိုသွားရှုပ်နေတာနော် Frame ကိုသွားရှုပ်နေအပွိုင်း Frame ကိုသွားရှုပ်နေတာနော်စိုးတော့မစိုးဘူးဗျာနော် Given ရဲ့ဂျာစီလေးလည်းမစိုးလှတော့မလှပါ Power Ranger ကြီးလို့ပါလို့ဖြစ် Frame ကိုမင်းတို့ဘန်းတင်နေပြီနော်ဒါကြီးလားကိုမကရင်ဘန်းရှက်ဘူးလုံးတော့ကီဘန်ကသူ့စမ်းတုံရဟုတ်စားဖြစ်ဖို့တုံးနေရတာသူ့စမ်းတုံရဟုတ်စား And the other things that Aboy do for his teammates, he always like picking up the movement of all of the movement from his teammates. Look at this. When they try to aim for the base, Aboy is always like stay on beside Kadira, so Kadira will not easily getting picked off by the opponents. And it was very difficult to pick him off, right? We saw Fnatic Onyx struggle time and time again. Even Rez tried to go into the back line, tried to deal some damage with the Phobias onto CW, and yet that was even impossible to do. So in addition to everything that went on, Tadera was able to get that snowballing down. And so the damage that he was dealing already on the Beatrix was so tough for Fnatic Onyx. And unfortunately, despite CW being able to get to the power spike that we mentioned, too little, too late. Yeah, it is. When you look at the objectives, man, 3 totals for Geek Fam, 3 lords for Geek Fam. And the fact that out of all the 2 games right now, this is the most one-sided one. And it's going towards Geek Fam. It's crazy. 10k gold lead for Geek Fam. What are we watching? They start the lead from the mid to late game, I think, yeah. Because on the early game, Onyx is trying to do some pick-off games using the diversion from Luoyi. They successfully get Malloy, but on the other side, I think Geek Fam does very well. And if you look at the items, it's like the Enchanted Talisman for a boy, and of course the Blood Wings, the Genius One, and the Lightning Transient. It's enough to make a boy a very sustainable, but a very utility hero. Also, we actually got insider info about Vincent Suyo, that it wasn't as great, but what did you think about his performance there and ending things off with a triple kill, I believe? I think, you know, when you look at the stats, the KDA looks mesmerizing. Look at that. Total secured, Lord secured, perfect objective game. But outside of that, in the team fights, it's just decent. Again, like this is like, it reminds me of the game where Vincent uses Nolan and he got like 9-0-10 KDA, 9-0-10. And we didn't give him MVP. Why? Because he's just feeding off what Beloyski and Aboy give to him. And to be fair, it's a right way to play. It's a standard way to play. But I think in the playoffs, if you want to be the representative of Indonesia, you gotta do more in the next bout you're gonna have on this hero. Do you agree? You means you want to see Vincent as the initiator? No, I mean just a bit more active. Is what I'm trying to say. Like on the rotation, on mobility. But yeah, I'm quite agree with that because using Suyo, where the powers is on the early game, he can do some like a quick kidnapping the opponents. It's really important for Suyo to make the movement. We didn't see it on this game because all of the movement it start from a boy and Aloy. Okay, so one thing to note for Vincent, be a little bit more active, right? But regardless, he got GP, he IS GPM, if I'm not mistaken, right? That's Vincent, right? But he's always farming all over the place, man. That's true. That's true. So, a 1-1. We're still a game away from match point, and this could go in anyone's favor. Shevin, how are you feeling right now? Well, I'm feeling great. Yeah? If it's not, obvious enough, from my expression right now. Is this expected from you?
no, but I'm welcoming the surprise. Okay, that makes sense. I went for 4-3 Fnatic Onyx. 4-3. 4-3. The grand I mean, finals? 3-2. 3-2. 3-2, sorry. Where am I? Already in the grand finals. Oh. Yeah, I have You the same think ideas. Fnatic Onyx and Geek Fam- no, Ah. It's possible. I'm not a clairvoyant. I'm not Chefin. But what was your prediction for this? Yeah, I have the same ideas. I think it's 3-2 for Fnatic Onyx, but we didn't know until the game number 5 maybe, because both of them are really strong. Even on the paper, I think it's 50-50. 50-50. 50-50. They have their own specialty. Do you agree? I didn't say 50-50. I would say like you Don't don't trust your team? Well, in a way, I look at the data and all that stuff. I look at the something that GeekFam can really pull off compared to Fnatic Onyx, and that's why I said to the boys down there that GeekFam's gonna lose 3-1. But I'm welcoming the surprise. I said to them, like, I would love to be proven wrong. In fact, I want me to be wrong. I like it. Yeah. He's realistic. And realistically speaking, in this day and age, we all need to use GoPay, For sure. right? I mean, easy transactions, easy to use, easy, reliable, efficient, just everything you guys can actually get if you go and use the GoTo wallet for gamers with huge damage. Imagine this, you can grab diamonds, right? While GoPay Games treats you with up to a 15k cashback. Oh, man. How is that not value? And on top of that, you guys can also top up on diamonds on the GoPay Games, and you guys can also get 15k of your balance back. I think the best place to top up games with always fair and cheap prices is GoPay Games. Payments are also easy and secure because you can pay directly with GoPay. Head straight up to top up at gopay.co.id/games/top up diamonds and GoPay will treat you with up to 15k cashback. What are you doing, Eterna? What? But yeah, anyway, if you haven't tried it yet, there's a new thing in GoPay. You can vote your favorite team in MPL Indonesia matches on the GoPay app and collect as many tokens as possible. What do those tokens do, Eterna? It's to win free prizes from LBB skins, GoPay coins, gaming phones, and electric motorbikes. Wow. Do you want that? I love that. I can go to work with it. Can you drive though? Yeah, I can. I have a license. I'll show you Oh, after. Or you can go On to a the bike? traditional Yeah. market. wow. I have both Really? licenses. Yeah. Why is it But surprising? Can you ride it? Yeah. I can. You I drive Goni Inc. doubt. You know, what's not to doubt is GoPay, because you guys can also buy credit as well. So, you know, if you're feeling like, oh man, my package just died, I don't know where to buy it, GoPay, all right? You guys can get 15k worth of credit for only 9,900. Ooh. And usually, I used to have fighting with my friends when we want to split the bill. Oh, that's the worst. Using the GoPay, you can splitting the bill with friends is easier and faster with the Wait. deal feature. Just snap a photo of the receipt right in the GoPay app. That's actually really cool. Like, when you're hanging out with the boys and the girls, like usually, oh, you're paying, no, we're gonna split the bills, right? How about It's tax? always How about so service? inconvenient, Yeah. It's always, oh, A headache. you forgot you ordered something else, it kind of, left out something. Oh man, this is such a good solution to the problem. Totally is. Yeah. Totally is. Unless you have Mirko. Like, you should just ask Mirko to pay for everything. Yeah. That's also an option. But Shout out to Mr. Freddy Cloho. He bought me a GeekFam jersey down there. Aw. Hey, How come you... shout out That's to my not boy. fair. Love you, Daddy Miracle. What? Because I'm broke, Eterna. Are you broke? No. Yeah. No, Should I'm buy not me something broke. too. I mean, I could hook you up with something of value too, like the Kadia Discord, maybe. I'll accept that. I think that's a cool gift. Yeah? Okay? But the thing is, Eterna, I can't get it for free without your help. Not if I didn't tell you, and not if I didn't tell you guys back at home, ladies and gentlemen. Don't forget to check out at Kadia Gaming. Follow them as well on their social media, because Kadia is not just about esports; it's for all game communities as well as fans. It's idea. Kadia. With Q, it's like Oh. Q. It's called Coca-Cola Wait. in Arabic. Can you repeat? How you call it? Idea. What? Idea. Idea. Kadia. I think Idea. so. Okay. Trust me, I'm 10% Arabic. No, I believe you. I believe you. Yeah. So
Feel the sensation of entering the world of gaming in real life with the most complete facilities. And you know, not just the Discord, they also have a real life city in Kadia City that you guys can actually experience. Like, I hope to one day be able to come over there. I hope so too, because it's not just about esports. It's all for games, communities, and fans. Yeah, it's not just about games, guys. Actually, everything's about game for me. I don't know. What do you? Life is a game. Life is a game, but it's not a game for Fnatic Onyx if they still want to represent Indonesia at M6. So before we get into game number 3 to see the next victor, we are going to throw it over to our host, Alisa, Bude. What are you doing over there? Udah pertarungan yang sengit ya, kita akan melihat nih di game selanjutnya apakah bisa sama-sama mengejar poinnya, dan kita pastikan kita akan melihat siapakah yang akan mendapatkan poin ketiga terlebih dahulu. Betul. Tapi Bude, kalau dari tadi kita udah deg-degan ya nontonin game dari Fnatic Onyx dan juga Geek, dan kita bakal seru-seruan bareng nih sekarang karena kita bakal bermain Franco Hide and Seek. Asik! Di sini kalian semua bakal punya kesempatan untuk mendapatkan hadiah. Ingatkah kalian pada season lalu dan di season ini akan ada activity yang tentu saja akan kita bagikan hadiah kalau wakil dari kalian semua bisa mendapatkan kemenangan. Dan inilah dia, kita akan langsung panggil satu orang yang katanya jago banget main Franco-nya. Langsung saja, come here, let's go! Boleh dong kita minta tepuk tangannya karena nasib warga Eldorado Bandung untuk mendapatkan skin gratis bergantung pada pemain kita satu ini. Namanya siapa? Perkenalkan, nama saya Ervasa. Ervasa, jago banget nih main Franco-nya kayaknya ya. Udah jelas banget sih. Iya, bro. Pede. Morino lah. Bentar. Top Oh, global? bang. Rasi. Top global sih, Oh, dia iya malah. Serius? serius. Global warming? Global kampung. Win rate-nya? Cuma 46 sih. Itu beneran cuma sih. Iya, Piam. Ya. Tapi ini pede nih, kamu akan mewakili semuanya loh. Bismillah aja sih. Bismillah aja. Oke, 1 Franco sudah kita dapatkan. Namun tugasmu ini main berat karena kamu akan melawan Hai, gimana ya? tim dari MPL. Bukan Fnatic, Happy now. bukan Geek Fam juga. Bukan, tenang. Ini adalah dari kru MPL. Kita akan langsung undang sebelum itu trio MPL, trio Wow kemari. Oke. Sini, ရှည်လိုက်တာကွာဘလို့ရတော့ Lawan Franco kita hari ini nih. ဟာ MPL boleh kenalin dirinya terlebih ဟို dahulu. ကောင်နဲ့ဖုန်းကြီးတွေကန်ဘာလုပ်ကြတာ Halo, nama aku Dido. Kenalkan, nama saya Ikam. ဘာလုပ်ကြတာလဲကောင်နဲ့ဖုန်းကြီးတွေကန် Oke. အာချောင်းနေကြ Tim MPL udah optimis untuk မင်းတို့လေးယောက်လစ်လိုက်တော့ကွာမင်းတို့လေးယောက်လစ်လိုက်တော့ Franco Hide and Seek kali ini. လစ်လိုက်တော့ Ya, semoga hoki. Semoga hoki. Halo. Oke, karena memang lumayan ya, instingmu akan diasah. Jadi buat kalian yang bingung, seperti apa sih permainannya? Ayo kita cek bersama-sama, inilah dia cara bermain Franco Hide and Seek. Caranya inilah dia, dari rulesnya sendiri. Belum. Pastinya kita akan bermain Apa? yang diikuti oleh 4 peserta yang sudah berada di depan kita. ဟဲ့အန်စီ Dan pastinya dari ဘာလုပ်တာ 3 MPL tim ini akan Pari bersembunyi dong. di bus yang telah ditentukan di area sungai dan juga Turtle Pit. Benar, dan yang Halo. menurut Franco, wakil kita hari ini memiliki 5 kesempatan untuk melakukan iron ဩဖရန်ကို jika bisa mendapatkan ဖရန်ကိုရဲ့ 3 kru MPL yang bersembunyi dengan hook, maka Ah, biar aja dong. penonton menang. Dan Biar ada gua. jika kamu menang, berarti kita akan membagikan redeem code. Mau skin? Mau redeem code? Mau. Hey, langsung semangatin ya. Jadi sudah mengerti rulesnya? ဘာလုပ်တာ Mengerti? Mengerti? Siap. Siap tim MPL apakah sudah mengerti? Gas. Gas? Oke, Siap, gas. Kita akan hitung mundur
mundur ya. Jadi mengerti tugasnya kalian bertiga adalah bersembunyi dan kamu akan harus menemukannya. Kamu gak boleh ngintip ya. Tutup mata ya. Ya. Oke, kita akan hitung mundur bersama-sama semua teman-teman dari Eldorado. Bandung. Kalau udah siap bilang ya. Di turtle pit ya. Di area turtle nih. Ini. Wah, Franco tak sesuai kain ini lah. Loh. Malah jalan-jalan sendiri ya. Mungkin lagi lihat-lihat dulu ini bude Franco-nya. Franco sesuai malah. Malah udah. Iya, udah pada ngumpet belum? Ini Benedettanya jangan di situ dong, kasihan. Coba kita lihat. Ini bentar ya, tunggu nggak apa-apa. Ini Franco-nya lagi jalan-jalan dulu. Nggak apa-apa, kita sembunyi jangan di situ dong. Benedettanya, siapa yang pakai Benedetta? Jangan di situ, kamu jahat ya. Kamu nggak mau bagiin remote ya. Bentar ya, Franco, bentar ya. Kamu dari Cloud, Matilda dan juga Benedetta, siapa yang pengen kamu dapetin duluan? Balon. Sak. Bodoh deh. Buset. Franco. Sudah terasa banget ya bude. Kalau kok di nabe ya. Satu Eldorado Dom Bandung. Ya. Iya, jadi makin daktik. Kamu pakai Franco, emang kamu rom? Sebenarnya Gotland sih. Lo deh. Ini Franco Goldline. Bukan. Cuma bantu Gotland doang. Cuma bantu Goldline doang. Aku pikir itu bukan bangun. Hampir digituin sama Bude. Lo deh. Dan ngelihat semuanya sabar ya. Kita akan atur ulang terlebih dahulu. Ada sedikit Lo deh. Franco-nya mulai ada sedikit. Tayo minum pai lo. Kita tunggu juga dan pokoknya ini kamu tuh penting banget loh. စိတ်ကောင်းကြောင်ကောင်းရောင်းနေတယ်ဇွန်းရက်သေးဘာလာလောက်တာလဲ Yang kepengen skin, pressure nggak? ။ဟိုင်းလုံနေရတယ်ကွာ။အားတော်တော်အားနေလားလို့ mobile MB ရဲ့ ID က။ပြန်ပြလိုက်တာမဟုတ်လိုင်းကြနေ Orang bergantung sama kamu untuk dapetin skin gratis loh. Gak menang skin melayang. ။ပြီးရနေနေသေးတယ် Kamu deg-degan nggak sih? Ngomongnya ။နေ sih နေသေးတယ် Deg-degan banget gue deh sampai bingung. wah, bingung. Tapi kamu berani di sini, berani untuk melawan, itu mentalitas kamu jadi. ဟုတ်တယ်ညီမလေးကတော့လက်ကမေးလို့ရ Mau jadi apa? Jadi pilot aja bude. Oh, berarti mau pakai Matilda nanti ya, Ngeng. Nanti Matilda siap-siap nih. Kalian biasa terbang-terbang, ditangkap nih yang pilot-pilot. Tapi kalau dilihat dari wajah-wajah lawanmu hari ini ya, kan nggak sih? Mereka bisa bersembunyi dengan baik nggak? Ada gimana kamu melihat lawanmu hari ini? Sepertinya sangat sulit dibaca. Sangat sulit dibaca. Soalnya yang satu pakai jaket gak kelihatan. Karena itu makanya dilepas tadi minta dilepas ya. Tapi nih, Bude penasaran lagi. Tadi namanya siapa maaf? R pasta dipanggil R. R. Dari mana R? Dari Bandung. Asal Bandung. Geek Community sejati dari lahir. Geek PM sejak lahir. Sejak lahir, buset. Mungkin minta prediksinya nih buat next game. Kira-kira Geek Fam bisa menang lagi nggak melawan Fnatic Onyx? Insya Allah bisa sih. Bisa sih. Ada nggak player idola di Geek Fam? Kadera. Oh Kadera, karena sama-sama gold lane ya? Betul. Hero apa yang kamu paling suka kalau pas lagi dimainin Kadera? Iya aja. Patrick. Patrick. Kenapa Patrick? Kan namanya biasanya Cloudera. Soalnya Patricknya setara sama Skylar. Widih. Serem. Ini sih yang dinantiin ya. Tapi kamu kan gold laners juga nih. Apa sih yang harus dimiliki oleh seorang gold laner menurutmu? Yang harus dimiliki God Laner itu uang sih. Bener sih. Nggak salah. Bener ya. Fakta. Farming ya. Ya.
kamu cara memiliki uang? Sedikit sih. Loh. Tenang, tapi kamu sekarang udah punya Franco nih. Franco sudah di tangan. Sepertinya kita akan siap. Kita akan siap. Ini abang-abang Q masih bersembunyi dari tadi. Ya ampun, kita udah lupa loh ada tim MPL. ya. Tenang, masih berlanjut. Dan kita akan masuk ke dalam Land of Down. Oke. R, tahu kan arahnya kemana? Bismillah. Bismillah. Nonton, MPL, Fams kasih tahu nih, maju. Mana nih arahnya bener nggak? Jadi penonton boleh ya ikutan memberitahukan. Ayo, kamu mau narik kemana? Kanan apa kiri? Kanan atau kiri? Mana Ayo, kasih tahu penonton dong. kanan atau kiri? Ayo. Itu Ini tuh. skin Ditarik dong. Skin gratis kalian bergantung Tarik, pada satu. penonton. Aduh, gagal. Satu gagal. Masih ada 4 kesempatan Ayo, lagi ya. let's go. Ayo R. R. Minta bantuan penonton, call a friend boleh ya. Maju apa mundur, apa kanan apa kiri? Soy. Nah. Hah? Dikit lagi. 2 kesempatan gagal, let's go. Masih ada Tuh. 3 lagi R. Mereka sih pada teriak dikit lagi, berarti masih arah yang Iya, tipis. iya. Ada arah tipis, arah yang tipis yang tadi. Yang tadi bener. Soy, tadi. Kamu gak boleh masuk, push. Coba putar balik. Masa, ayo putar balik. Soy, thì bắt buộc Soy. Lâu tay lâu Soy. Aduh salah, kanan. Maju penonton, maju. Maju. Ayo penonton lebih kencang lagi suaranya. Soy đi. Tarik. Tarik. No. Apakah dapat di situ? Apakah ngumpetnya di situ? Mà Soy. Yuk. Ini penonton langsung kayak, ayo, let's go. Nah. Tarik, Loh, gak apa-apa, tarik aja itu. Tarik. Jadi betul. Ya. Let's go, lagi, ayo, lagi. Masih 2 lagi kesempatan, yuk. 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 Ini dari tadi padahal si Cloud-nya diem aja ya. Ini Để nó biết Soy lại là mà mi vào. nih lurus aja Iya, nah tuh ada garis lurus belok kiri. Coba di situ dan Nah, kamu coba belok tarik. kiri. Soy, tay Soy. Coba. Tarik. Tarik. Satu sudah terdapatkan oleh R ya. Oke. Ayo. Mi để nó còn ra vào. Maju. Ayo, R. Maju. Ayo penonton bantuin. Liga di wakau ya. Mendapatkan Soy mà. tim MPL kita yang bersembunyi. Hello nih haro. Nih dah. Ini dia. Ayo, nah. Ho. Tipis banget. Serius, daerah situ tuh, Dikit tapi lagi. tipis. Ini udah berapa kesempatan ya? Udah 5 sih Bude, tapi nggak apa-apa kita kasih kesempatan lagi ya Bude ya. 46% pamerin Soy. dong. Tay lâu. Ayo dong. Tay lâu. Satu kesempatan lagi. Kesempatan Tay lagi. ya. Kesempatan lagi dapatkan. Ribuan orang bergantung pada kamu R. Ada nada. Balik badan. Oh. Ya. Ya udah kok Soy. Dan habis. Kamu hanya mendapatkan 1. Kenapa? Apa kendalamu? Yang ngasih taunya bingung sih kanan kiri Bude. Franco Soy ya. Kan ente yang pakai Udah, perangko. no? Kumaha? Jadi goyah pikirannya Bude. Oh, jadi nggak fokus Bude dengerin penonton ya. Padahal mau dibantuin ya. Tapi nggak apa-apa, karena kamu udah ngedapetin satu dan Bude seneng banget semangat dari Eldorado Dome Bandung. Kita akan tetap bagikan Alisa redeem code. Silahkan ya disiapkan handphone dan jempol-jempolnya karena redeem code ini akan kita bagikan untuk teman-teman semua dan bisa berkesempatan untuk mendapatkan skin gratis. Oke, apakah semua sudah siap?
Boleh? Siapa Oh, cepat ngelek katanya. dia dapat. Ini seru banget nih di Elder Dome. Dan 3, 2, 1. Inilah dia Redeem Code. Ayo, Let's go. siapa cepat dia dapat berkesempatan mendapatkan skin Oh, iya, gratis. beneran Siapa kau. tadi yang ketangkap? Ya, yang pakai hoodie ternyata. Mana Jangan kau pikir? typo, jangan salah. 86XR5 VN 77 DY 4233 D7. Coba kata-kata penutupan untuk hari ini. Dan tentu saja untuk kemenanganmu. Hoki bude, hoki bude. 2 kali pula. Hoki bude. Geek Fam bakal hoki gak nih? Hoki sih harusnya. Wow. Makin rame pastinya. Coba kasih semangat untuk tim Geek Fam. Woo. Untuk tim Fnatic Onyx. Oke, sudah kompak sekali ya. Kita akan melihat juga after this. Apakah di game selanjutnya? Yes, karena game ketiga akan kita lanjutkan. Dan tentu saja masih akan ada game-game seru lainnya. Jadi wajah-wajah di sini mungkin akan bisa bertarung lagi. Terima kasih untuk kalian semua, terima kasih untuk antusiasmenya. Dan tentu saja kita harus bersemangat untuk menyambut game ketiga Fnatic Onyx dan juga Geek Fam. Welcome back, ladies and gentlemen, to the English panel with me, Eterna, alongside with Kolios as well as Sheffin. And in that short break before we get into game number 3, we did see some of the audience participating in activities that you guys can actually participate to as well if you guys can come over to the venue here at El Dorado, Bandung. They did a, what would you call that? A Franco Hide and seek. hide and seek. They yeah. played hide and seek on a Franco. And Yeah. the stakes, I think the one that won that one, they're gonna have a free phone. Yeah. Yeah, free Yeah. phone, right? There's so many prizes that await all of you guys who actually participate in the hide and seek, and it is including a Samsung phone. Yeah, it's not just hide and seek. I heard there's gonna be Johnson race. Oh, again. It'll be fun. I mean, if you don't really enter the arena, you can still enjoy the festival. It's a whole lot of fun. You can see the merch in the booths, you know, unless your team is not in the playoffs. I'm sorry for you. But yeah, you can just eat some stuff that we prepared there, a lot of yummy stuff. Yeah, it's a whole lot of fun, Eterna. And you could also meet I don't think no one wants to meet. you know, when I'm not casting, Yeah? I like read the comments, Yeah? and you have so many fans. Yeah, where's Sheffin Sheffin? looking so cute today. Sheffin so handsome. Oh, a lot of girl fans. I think you're describing yourself, Eterna. No, guys. I could pull up the comment section right yeah. now. Chat right now. Let's see how many thirst No. comments for Eterna. No, guys, no, seriously though, right? Okay, let's get back into the matchup. Okay, Fnatic, Onyx, and Geek Fam now back to a 1-1. So we're now going to game number 3. Any predictions as to how this will pan out? But before we get into that, let's take a look at the Suyo win rate, top 5. All right, MPL ID still at 100%. We have MPL Mena at 75%. We have PH at 62%. We have SG 60%. KH 52%. How do you think the Suyo is performing here for MPL ID in particular? I think so far it's the third time. Last game is the third time that Suyo comes today, and every time the team got Suyo, I think they can play very good early game. They can press the opponents, they can move to the turtle very comfortably. What do you think about it? I think there's no Arashi right now. I think the Suyo is Suyoi and Sugoi. Wow. Do you know what that means? No, Eterna? I don't. Yep, I know. Suyoi it means it's strong. Okay. Sugoi means Awesome. it's amazing. Oh. Is it also kawaii? I depends on your preferences. Why do I even try? What about the audience, right? Let's ask them. How can Fnatic Onyx win in gameပြန်စားတော့မယ် 3? Drumroll please. ကဲနိုင်ပါယူကျွန်တော်တို့ပြန်စားတော့အောင်ဖြစ်ပါလေ 45% prioritize Suyo. Okay. So Suyo is a big topic, and we did see some differences when it comes down to the win rate in certain regions. Do you think that there's a Suyo. reason why perhaps in Suyo differentတွေပါ regions လောက် that the Suyo win rate falters a little bit from that 100% win rate?
I mean, it's all of them are positive, so I wouldn't say it's falter. It's more like more sample size, or maybe they're a bit more used to playing against Suyo and used to play with Suyo, so they know how to counter it. I guess that's it. It's all positive all over the place. There's no 40 something, right? Okay, အဲ့ဆိုတော့ game 3 drop ပဲလေကျွန်တော်စပါတော့မယ်ခင်ဗျာ Are we gonna see another Suyo on the third သူ game? 6ကိုချပဲဆိုပေမဲ့ကျွန်တော် game 2 ရတော့အရန်ယူတစ်ပတ်ဆောင်းနေစံလုံးနေပေါ့နော်ဒီလုံးနဲ့တက်ဒီလုံးနဲ့အမ် slow ball နဲ့တိုက်ကြီးရလဲပြန် game 1လို့ key fan ပြန်ချတယ်လို့ Onyx ကပြန်မချနိုင်တော့ဘူးပေါ့နော်အားလီဘိုက်မှာ ref သွားပေါက်ထားလဲများတယ်ဆိုတော့ဒါတက်နိုင်ဘူး It's been season after season after season that he keeps choosing red side. Okay, Bruski တိုင်တော့တိုင်နေပြီပေါ့နော်။အော်ဒီဘွဲကိုတော့ပြန်ချဖို့ကာရီရဲ့ assassin တွေမပေးဘဲနဲ့ပြန်ချဖို့တော့တိုင်နေပြီ။ကာရီကိုပေးလို့မရဘူးတဲ့။ရှော့သွားလိမ့်မယ်တဲ့အကုန်လုံး။ဒီဟုတ်တယ်ဒီဘက်က CW ကကြည့်။တော်ပြီကွာနဲ့တမကင်တော့ဦးတယ်ငါလည်း။တော်စိုးနေပြီလို့ခုနဖိုးဘီယာကလည်းအစင်မပြေသွားတယ်လို့ခါလစ်ကလည်းဘလို့မှအစင်မပြေသွားဘူးပေါ့နော်။ Assassin Favor လည်းပါပါတယ်အာထည့်လိုက်တာကွာကဲဒီ drop ပဲပြပါအောင်သားကြီးအေးဟုတ်တယ်ဟာဟုတ်တယ်ဟာနော်သူ animation ရမစိုးကဲဒါဆိုရင်တော့ကျွန်တော်တို့ကဲ game 3 drop ပဲလေးစပါပြီခင်ဗျ University fan တို့ရဲ့ NBA playoff match 2 match 2ရဲ့ game 3စရောနော် game 1ပိုးတဲ့တပွဲ game 2 given တပွဲပြန်နိုင်တာ1-1ပတ်ရေးကြနေဆိုနေတာမှာတော့ကဲထုံးစံတိုင်းပဲ1-1 funny အေးနော်ကိုင်ရီရဲ့ hero တွေကိုတော့လွတ်ပေးလိုက်ဘူးဆိုတော့ဟာရာဘူဇာကိုင်မလားစုယူပဲကိုင်တယ်နော်ကဲဒီဘက်ကကျူရှင်ချစ်လုံးဝမပွေးဘူးနော် Bruski နော်အဘွားရဲ့ချစ်တွေကတော်တော်ကြီးကိုလှုပ်ဖြစ်တဲ့ပွဲတွေကျွန်တော်တွေ့ခဲ့ပြီးသားဆိုတော့နှကောင်ပြန်ယူရမယ်ဘာပြန်ယူမလဲကဲ phobia ရီနော်ဒါ game 1တုံးခဲ့တဲ့ drop ကိုပဲပြန်ထုတ်ထားတယ် phobia ကတော့ဒါ game 1မှာသူတို့ပဲတုံးခဲ့တာမလားကဲ Kyrie ရဲ့ hero တွေလွတ်ပေးလိုက်ရဆိုပဲစုယူပဲပြန်ခိုင်းတယ်ဒီ meta ထဲမှာစုယူ high lot သူတို့ DR တွေပဲပြန်ချနေတော့မှာလားလောင်းကြီးပဲလားလောင်းကြီးပဲပြန်ထုတ်မလားစမ်းဆက်ကိုเนาะအဲ့ထက်ပို့ပြီးတော့ performance ထွက်တဲ့ hero လေးတွေတော့ပေးသင့်နေပြီပေါ့နော် Bizana Lilia Udora Platina စမ်းဆက်ကိုတော့ပေးသင့်သွားပြီเนาะတခြား hero တွေကဲစမ်းဆက် hero တွေကိုထပ်ဖွက်ထားနေတယ်ပဲ betray เนาะ game 1မှာတုံးခဲ့တဲ့ betray လေးကိုတော့ပြန်ပြီးတော့ CW ရဲ့ betray လေးအရင်ဆုံးဦးစားပေးပြီးတော့ရွေးပေးထားတယ်ဒီဘက်မှာလည်းဒါဒီဘက်က Jangler ထွက်လာဖို့တော့များပါပြီမဟုတ်ရင် Jangler တွေပိတ်ခံရတော့မှာပေါ့နော် Jangler တွေကအများကြီးတော့ကြံနေသေးတယ်ဆိုပေမဲ့ Jangler မပိတ်တော့ဘူးကွာနော်အဲ့ဒါ goal လေးရင်ပြထားမလား Moscow ကောင်းပဲထင်တယ်နော်ကဲ Moscow မဟုတ်ရင်ဘာဖြစ်မလဲနတ်တန်ကွာရောလှုပ် Moscow မဟုတ်ရင်နတ်တန်ဟော Alpha တဲ့ဟဲ့ဝေးရှော့ကဲနော်ဒါကျွန်တော်တို့ဒါ meta တွေက hero တကောင်ဖြစ်တဲ့ Alpha Jungler ယူတော့ပြန်ရွေးချယ်ပေးတာဒီဘက်ကအမာ3ကောင်နော်ဒီ real manipulation တွေကြားထဲမှာကျွန်တော်တို့ phobia dominant force တွေ like ထုရင်းနေပဲကျွန်တော်တို့ Alpha ရဲ့ဒါ Clora နဲ့ပေါ့နော် Alpha ကို Spear Clora လားပါလေကျွန်တော်မသိဘူးကဲဒီဘက်မှာဘန်းဖို့လိုပြီဆိုတော့ကာဂျာလေးတို့ဘန်းလာတယ်ပေါ့နော်ကီပိုင်းကင်နေကြကာဂျာလေးဖြစ်ပါတယ်ကီပိုင်းကင်နေကြကာဂျာလေးကိုတော့သူတို့ respect ဘန်းလေးနဲ့ဘန်းမိတာဒီဘက်ကမဲတီတာနော် game 1တကယ်ကျန်းခဲ့တဲ့မဲတီတာလေးကိုတော့ထပ်ပြီးတော့ဘန်းနာပေးလိုက်တယ်အဲသူတို့ဘာထပ်ဘန်းဖို့လိုဦးမလဲဒီပွဲလေးမှာဟိုဘက်ချမ်းမှာနော်ဒါလောင်းကြီးဒါမှမဟုတ်လောင်းကြီးကိုဘန်းမလားဒါပေမဲ့လောင်းကြီးအဖြေတော့မဟုတ်ဘူးဗျမစ်တကောင်မဘန်းဘူးဆိုရင်တော့ရိုမာကြီးလည်းအများကြီးကြံနေသေးတာဆိုတော့လေကဲ edit ကိုပဲဒါ respect ပေးထပ်ဘန်းနေပါနော်
ကျွန်တော်အဲ့ဆိုတော့အိုးနေဘက်ကဘာတက်ပန်းမှုလုံးမလဲကာရိုကာချာဟုတ်တယ်နော်မပေးနဲ့ကာရိုကာချာမပေးတာအကောင်းဆုံးပဲကဲဒီဘက်ကဘလူးစကီတစ်ကောင်တော့ပြန်ယူအောင်ဟိုဘက်က2ကောင်ပေးရမယ်ဆိုရင်အနေထားမှာသူမစမန်လည်းထွက်လာပြီးသားဆိုတော့ဘာနဲ့ထိမလဲနော်တိုင်ဂရေနော်ကီဝိုင်းတိုင်ဂရေကိုဖြတ်ယူလိုက်တယ်ဆိုတဲ့သဘောပဲဗျ CW နဲ့ Red ဒီဘက်က2ကောင်ပြန်ရွေးရမယ်ဘာဖြစ်လောက်ဘာဖြစ်လောက်မလဲဟမ်ကီဝိုင်းဂူဖရာကိုင်မလားဂူဖရာတော့မကိုင်လေးမရှိပါဘူးကီဝိုင်းဘာနဲ့ပြန်ချအောင်ခါလစ်ပဲလားခါလစ်ကြီးအလုံးမဖြစ်ဘူးကီဝိုင်းဘာနဲ့ပြန်ချအောင်စမ်းဆက်အတွက်ကလည်းလိုနေသေးရဆိုဒီဘက်လီလီကကောင်းသွားပြီနော်အာမာကောင်နေကြီးပဲခေါင်းတော့ထုတ်သုံးရင်သုံးလို့ရတယ်ဟိုဘက်ကတိုးမယ်အာမာကောင်နေကြီးပဲမီလီကောင်နေကြီးပဲနော်ဘာလေးနဲ့ထုတ်တာဖရန်ကိုကစမ်းဆက်အတွက်ကရောဘာနဲ့ချအောင်လဲကျူရှင်းကောင်းတယ်ဒီဘက်ကျူရှင်းလည်းကောင်းတယ်နော်ဘီဇာနာနဲ့ချပါအေးမဆိုးတော့လည်းမဆိုးပါမီလီကောင်တွေပါလာပြီဆိုတော့ဘီဇာနာလေးနဲ့အေးကွာတော့စတန်ပါပါရမယ်ဟိုင်းလို့ကြီးဖြစ်နေတာဆိုတော့ဟုတ်တယ်ဘီဇာနာလေးနဲ့ချတာမဆိုးပါဘူးကဲနောက်ပဲ A5 เนาะ mathematics ကောင်လိုသေးတယ်သူ B twitch ကြီးပြထားပြီးတော့ mathematics ကိုနောက်မှ A သေးသေး B twitch နဲ့ထိန်းလို့ကောင်းတဲ့ကောင်တစ်ကောင်ကာရမှာဆိုတော့နတန်ဖြစ်မလား Moscow လည်းလွတ်နေသေးတယ်ဗျာเนาะ Moscow ယူပေးလွတ်ထားတာလား Bruno လည်းကောင်းတယ်เนาะဒီဘွဲကြီးက Franco ကိုက်မှာနေဘာညာနဲ့ဆိုကလောက်လည်းဖြစ်သွားနိုင်တယ်နတန်ပဲเนาะနတန် B twitch နတန်နေဖြစ်နတန် B twitch Moscow เนาะဒီ3ဘွဲမှာเนาะဟီရိုက3ကောင်ပဲ3ပါသေးတယ်ဘီထွေကတော့ရတဲ့ဘက်ကယူနေတာဗျကဲမစိုးပါဘူးเนาะဒီလိုဆိုရင်တော့ဒါเนาะ Alimis potential ကတော့ဒီ given အတာတယ်ဗောနော်လေဂိမ်းရောက်ရင်လေ given အတာတယ်tin connection က given ပဲတာတယ်နိုမီကတ်သက်တွေတော့ဖြစ်ကုန်ပြီကဲဦးနေရေထွက်ရမှာเนาะဒီဝက်ရှော့ရင်ထွက်ရမှာเนาะဦးနေတာယူလှုပ်စမ်းပါကွာကိုင်ရီယာเนาะမင်းကောင်းပါတယ် bro လှုပ်ပေးသမ်းပါတပွဲလောက်တော့ကဲအဲ့ဒါဆိုရင်တော့ကျွန်တော်တို့ NBA Indonesia ရဲ့เนาะ Playoff Day 1 Match 2ဖြစ်တဲ့ Game Number 3 One vs Given တို့ရဲ့ Game Number 3ပွဲစဉ်လေးကတော့စတင်လို့လာပြီပဲဖြစ်ပါတယ်ကဲကျွန်တော်တို့ဒီပွဲကတော့ Key Point သူတကယ်ကိုလုံးမှဖြစ်မယ်ပေါ့နော်နောက်ပြီးတော့ဒါ High Ground တက်တဲ့ခါကျရင်လည်း Roma Franco ကြီးဖြစ်နေတာဆိုတော့ဒါပို့ပြီးတော့ Gyu ရောစိုက်ရတယ် Kyrie ရော Game 1 Hero ဖြစ်တဲ့စုယူပြန်ရထားတယ်ဒီဘက် Bruski ဘက်ကိုတော့လာတော့ထိုင်ဆို Kyrie ACC ပဲစားနေလို့မယ် Alpha တော့ ACC စားနေလို့မယ် Franco ဘယ်ကိုသွားကြည့်နေလဲ Franco outline မှာ sorry တဲ့ Masman ကိုသွားကြည့်ပေးနေတယ်ခင်ဗျဒါဆိုတော့ AC ပါပဲစုယူသူ့ဘက်လေးသူပြန်စားနေတယ် delay တော့ဖြစ်သွားတယ်ပေါ့နော်အဲ့မှာ Alpha Rabbit စားပြီး Blue ဘက်ကိုကဲလာနှောက်ပြီဗျာအော် Key Point ဒီ play မထိုင်ကြည့်နေစုယူလာအောင်မယ်ထင်တယ်လို့အေးအမလာခင်အရင်ချပြီးမှာမလာခင်အရင်ချရဆို Franco ပြတ်တော့မပြတ်ဘူးအိုးဟုတ်ကလည်းဂျားတဲ့ထွက်သွားတယ်ဘလို့မှလုံးမစုယူသူ့ဘက်သူပြန်စားပါပဲအပေါ်လမ်းမှာတော့ Phobia နဲ့ High Law ကျွန်တော် High Law လေးကိုပို့သဘောကျတယ်ပေါ့နော် Phobia တက်ဆိုင်ကိုလူတွေလည်းဒါမြန် movement speed လည်းရတယ် enemy လည်း speed နေတယ်ပေါ့နော် Phobia ကျတော့ light ထုရတယ်ပေါ့နော်အဲ့တခုရှိတယ် enemy backline နဲ့လည်းပါသွားတယ်ပေါ့နော်အဲ့တခုမကြိုက်တာပါကျန်တာကတော့ Phobia အေးမိသွားပြန်ပြီဗျာသေတယ်နော်နော်ဘီဇာနာရဲ့ဗာလေဒါဘီဇာနာရဲ့ swipe တစ်ချက်မှလေရှော့တာပဲဟေးနော်အဲ့ဒါဘလို့ခေါ်ဘီဇာနာစပိုက်လိုက်ချက်ထားဘူးလို့အေးမိလာဗျာမိလို့တော့မသေးဘူးသေတာဗောဘီဇာနာကြီးဟေးစမ်းသက်ဟီရိုကေနှစ်ကောင်လုံးစမ်းသက်အပိုင်ရတာတယ်နော်Franco လေးနဲ့ပေါင်းပြီးတော့အဲ့ဒါပြောတာမစ်ဂျူလိုတွဲလို့အရန်ကောင်းနေဆိုတော့ Vincent ကိုလိုက်တာပြတ်တော့မပြတ်ပါဘူးဒီဘက်က Phobia ပလေးလေးတော့တားတာမှာ swipe တွေတစ်ချက်ကျပြီဆိုနော်ဟာရနေသေးတယ်နော်ဒီပွဲအိုးနဲ့နည်းနည်းလေးတာတယ်အောင်လို့ရှိထက်ဆွဲပြတယ်အေးဘွိုင်းအေးသေးပဲ Key Point ရ Franco ကြီးဟုတ်လာ ਈ လားလို့ခါရဲဆို Flicker နဲ့ပဲကိုက်နေတဲ့ကောင်ကအခု Franco ဟွတ်တရားကွက်တီဖြစ်နေဆိုနေတဲ့မှာစုယူတတယ် first တတယ်လေးကိုအေးသေးပဲယူလိုက်တယ်အေးသေးပဲအောက်မှာဘီထရစ်ကလည်းသူတတ်တယ်ရှီဖက်လေးရသွားပြီဆိုတော့နတန်ကိုတတ်တော့ဖျဲနေတယ်အဲ့ဒါလေးတော့တွေ့ရတယ်ဗျကဲ Tiger အလုပ်ဖြစ်ပါမလားနော် Tiger Phobia Yeast ဆိုတော့ဒါ
alpha chlorine သူတို့ကမုံမကိုမိုကြီးတော့ကြလို့ရှိရင်လေအကုန်ရှောမှာဗျာနော်အဲ့ဒါကမှဒီဘက်ကဗီဇာနာလေးနဲ့ပြန်ထောက်ပေးတာတော့ကဲဗီဇာနာကိုကြည့်လို့လာပြီဗျအလယ်လမ်းမှာခရီးရလေအေးသေးသေးပဲဗီဇာနာအောက်တော့ဆင်းသွားတယ်ဘီထွတ်ကိုကြည့်ပေးနေတာဒါပေမဲ့မရသေးဘူးနော် Bruski level 4တော့မရသေးဘူးဗျ CW level 4နဲ့ကြာမှာနတန်အန်ထရိုဘီလေးတော့ပြန်ဘတ်နေရဆိုမဲ့အေးစန်းစန်းနော်စန်းစန်းကအစောကြီးကဟီတိုကေနှစ်ကောင်ရတာဆိုတော့ तू ကအေးသေးသေးပဲတာတော့တာသွားပြီပေါ့ရေးဖမ်းဖို့တော့လိုနေသေးတယ် level အခုမှစရတယ် Vincent နော်ဒီဘက်ကအာမဘတ်လေးကိုစားဖို့တော့လုပ်နေတယ်ကဲအပေါ်လမ်းမှာလည်းအေးစစ်စစ်ပဲကဲဒီဘွဲတော့ကျွန်တော် own အတွက်တော့ဖြစ်သွားပြီပေါ့နော်နောက်က 2K ကျော် 2K နီးပါးလောက်တော့သွားဖြစ်ပြီပေါ့နော်နောက်က 2K နီးပါးတာသွားပြီအဲ့ဒါတာသွားတော့ own ကထိန်းတော့ဆော့တတ်တယ်ဗျအဲ့တခုတော့ရှိတာသွားတော့ထိန်းဆုံးမှရမယ်နေနေ own ကဘယ်တော့မှပြန်မတက်ဘူးပြန်တက်ခဲ့တဲ့ပွဲရတော့ရှိတယ်ဒါပေမဲ့နဲတယ်ကဲဒီဘက်က key fan တသေးလုံးတော့စုယူနောက်တော့တက်လာတယ်စုယူဝင်တော့မစားနဲ့တော့ bro အများကြီးပဲ bro တိတယ်နော်ကဲ CCW လို့ game ကိုလည်းအဆင်မပြေပါဘူးဆို Franco ဟိုဘက်ချမ်းမှာတော့ဘဒူးမှတော့မရှိဘူးဆိုပေမဲ့ Yiz ကိုနှိုက်ဖို့တော့လုံနေအလဲလမ်းမှာ Cree ရစီးနေပြီနော် YBE ပြန်ပြီးတော့ Cree လေးတွေတော့ပြန်ရှင်းနေအောင်ပဲရှင်းလည်းမရှင်းခိုးရှိလည်းပွေးအေးစေးပဲနော် Given တော့မตายလည်းမตายဘူးตายလည်းမตายဘူး Yiz က slow fat တွေကတော့ပေးနိုင်တယ်နော်ဗီဇာနာကျတော့တိုးလာတဲ့မီလီအောင်တွေအကုန်လုံးဖြတ်တားထားလို့ရတယ်မဟုတ်သူ့1တစ်ချက်တည်းဖြတ်တားထားလို့ရတယ်ဗီဇာနာစပိန်နာမည်ကတော့ကြက်ဦးပဲပေး Eternal gas ပဲတည်တယ်ကျွန်တော်မသိဘူးဖြစ်ကဲအောက်လန်းအောင်တော့တအုပ်တမိုက်ချလာ rat သေအောင်ပဲတူတယ်တကောင်နဲ့ကွာ Gloria ပတ်ဝေးခင်းတော့ခင်းလိုက်တယ်ဆိုပေမဲ့ဒါမောင်းထုတ်လိုက်တဲ့သဘောပဲဒီဘက်ကစုယူလောက်တတဲကိုလောက်နေဆိုပြီးတော့ရပါပါနော်ရပါကြီးရအပေါ်မှာနတန်အောက်မရတော့အပေါ်တက်ဖန်နတန်ကိုရှိရမှာ high low ကာတော့ကာဖို့လုံနေဆိုဒီဘက်မှာ key boy ဆွဲပြထားသေးတယ်နော်ဘက်ကို delay တော့ဖြစ်နေပြီပေါ့နော် okay ပါနော်ကဲဒါဆိုရင်တော့ Vincent ဘက်ပြန်သားမယ်ကဲတအုပ်တမရောက်ချလိုက်ဆိုတော့ Vincent တေတော့မသိ phobia ကြီးဖြတ်ဖို့ရောက်ရေး key boy ဘာတွေလုံနေရလဲ bro ဒါပေမဲ့ key boy ကောင်းမှုကြောင့်ခုနနှစ်ကောင်နော်စမ်းဆက်တော့ရပါဟီရိုကေရဒီတက်ပို့ရဖို့လိုရဲဆို Vincent ရှိနေရလို့သိတယ်နော်စပီယာနဲ့ကလော်မခံဘူးစမ်းဆက်နော်အပေါ်လမ်းတော့တက်တော့တိုင်းအခုဦးနစ်ကတိလာတော့မသိအပေါ်လမ်းမှာအကုန်လုံးလိမ့်နေမှာဖြတ်ရှင်းပြီးတော့နတန်တာဝါကိုယူတော့လှုပ်နေဆိုအောက်လမ်းမှာဘီထွတ်တကောင်တော့ကောက်ထားသေးတယ်မနော်သူကောက်ပဲနတန်အန်တိုဗီနာဖွင့်ပြီးတော့ပြစ်နေရဆိုပဲဒီဘက်မှာတာဝါမရပါဘူးကဲအဖာတော့ဂါရီယန်နဲ့ပြန်ထွက်လာသေးတယ်နော်လို့လည်း mid to mid ဝါ zero manipulation နဲ့ဘေးဆန်ပဲကျင်ကြတယ်ဗျာနော် key boy တော့ကြတယ်တန်လားဆိုတော့မတန်ဘူးဗျာ red တကောင်ပေးလိုက်ရပြီနော်1 for 2 trade 2 for 2 trade တန်တာပေါ့2 for 2 trade တန်တယ်နော် Roma ကြာသွားတယ်ကျွန်တော်ဒီဘက်က blue ကြာသွားတယ်တော့မသိကိုင်းရီကြာသွား rest နဲ့ key boy ပဲပေးလိုက်ရဒီဘက် Bruski နဲ့ Vincent တာနေတော့မယ်ဗျာ Onif နောက်က 3k ထက်တာသွားပြန်ပြီငါအောက်ချရမှာလေးဟုတ်သားပဲအေးစစ်စစ်ပဲ CW အောက်လမ်းမှာတာဝါတစ်လုံးရပါတယ်အပေါ်လမ်းမှာတာဝါမရသေးဘူးအလယ်လမ်း miss တာဝါကိုလည်းယူပြီးသွားပြီ Onif ကဲဒီဘက်တော့တာသွားပြန်ပြီဗျာ Onif ကတာရင်ဖိတော့ဖိရတိုင်းပဲပြန်ကမ်းပတ်လည်လည်း Onif ကတိုင်ပတ်နေတတ်သေးတယ်ဟာဟေ့အဘတ်တော့ဂါရီယာ2 man Gloria ပတ်ဝေးတော့ခင်းလိုက်ဆိုဘလို့မှပြော Ever Speed နဲ့ကလော်ပြီးတော့ဘက်ကိုတော့စားရသေးတယ်ရတော့မရလိုက်ဘူးဗျဘယ်သူရပါတော့ကိုင်းရီရပါလားဟာရှုပ်ကုန်ပြီဟေးကဲနောက်ဆုံးတက်တယ်ကိုလည်းကိုင်းရီနေရာလေးတော့ယူနေဟိုးအပေါ်ကျမှ vet ပေါ်လေးမှာ Vedora လည်းရှိနေသေးတယ်ဗျ Vedora အေးဟေးအောင်ရေးဟိုတစ်ချက်ပြလိုက်တာ Vincent ကီဝိုင်ကိုက်တော့ကိုက်ဆို Gloria ပတ်ဝိခေနဲ့ကီဝိုင်းတော့ရင်ပြတ်သွားရဆိုပေမဲ့ပြန်ရလိုက်မှနှစ်ကောင်အေးသေးသေးပဲ Rats မသေးသေးပါဘူးနော်ဟာပြတ်သွားသေးတယ်အဖက်နဲ့ A boy လည်း short ရဆိုတော့နော်2 for 4 trade တန်နေတော့မယ်ဗျာနော်။ Onit တန်နေတော့မယ်သူတို့နောက်ဆုံးတက်တယ်ကိုတော့လှုပ်ဖို့လုံနေအလယ်လမ်းမှာနှစ်ကောင်ကလည်း first second တက်တယ်ကိုယူမယ်။မိုက်တယ်။ဒါဆိုတော့ Onit တေတော့တေချာတော့တော့ဖြစ်နေပြီပေါ့နော်။ play out တက်ဖို့တော့အစီအစဉ်နဲ့ရှိနေပြီဆိုတဲ့အနေထားမှာတော့အေးသေးသေးပဲ Kyrie နော် first တက်တယ်လေးကိုလည်းရအောင်ယူလိုက်တယ်အပေါ်လမ်းလိမ့်လေးကြောင်းလိုက်အောင်မယ်ဆိုရင်တော့ဖြစ်တ
တာဝါကြီးလည်းရမယ်နောက်ဘက်ကလည်း 5k လောက်တာသွားပြီဆိုတော့ Giffen ကနေတော့နှိပ်သွားပြန်ပြီဗျာဒီပွဲလေပွဲကြီးကြည့်ရတကယ်ပြင်းဖို့ကောင်းတယ်နော် Giffen ကိုသီးဖြောက်တော့လာရဆိုမဲ့ခါမှတော့လုံးလို့မရသေးဘူး Giffen တွေ့တော့တွေ့နေတာ6 emote လေးနေပဲနော်ကဲ rest နော်ခုနကပွဲအထူထောင်းခံလိုက်ရတဲ့ rest ခုနခါတော့မှောက်ထားရဆိုဒီပွဲနှစ်ခါတော့ပြန်သေးထားရဆိုပေမဲ့ तू အလောက်တော့ဖြစ်နေသေးတယ်ဗောနော်စမ်းဆက် we go ဒီကောင်နဲ့ရှုံးလဲပြနိုင်လဲပြနော်ဒီကောင်နဲ့မရှက်တော့ရှုံးဝင်လဲပြနိုင်လဲပြဆိုရှက်တော့မရှက်တော့ तू we go ပြလိုက်ရတိတ်ဟို attention တောင်းတဲ့သဘောပဲကဲ Bruski နော် blue bat လေးတော့လာထောက်ထားပေးရဆိုပေမဲ့ဒီဘက်မှာလဲ3កောင်4កောင်လောက်တော့ရှိနေဗောနော်ကဲဖြတ်ဆွဲမလားမသိအေးဝိုင်းဖြတ်ဆွဲမလားမသိအေးဝိုင်းထောက်ကိုပဲကတ်တော့ပြေးတာတိတယ်ဟာဘရူကြီးပါလာတာတော့အာဟဲ့အောင်ရေးတိုက်ဂရိပါလာတိုက်ဂရိကိုဆွဲပြတ်တာပဲ real manipulation နဲ့စမ်းစာကိုချရတယ်ဆို damage ကမလောက်နေသေးဘူးအပေါ်လမ်းမှာ ever speed နဲ့ glory red ကိုတော့ချရတယ်ဆိုမဖြစ်နိုင်သေးဘူးအနောက်မှာသူ့လူတုံးတမရိုက်လာပြီဆိုတော့အာမသမန်လည်းချအာဟဲ့အောင်ရေးကီဘိုင်းနောက်ဆုံး phobia ကိုဆွဲထားပေးနော် 5 man လို့ white out Kyrie ဘာရပါလဲ triple gay နော် triple gay ဖိုင် Kyrie နဲ့တူကီဘိုင်းလောက်ပြနေဆိုအလယ်လမ်းမှာနော် CW ကလည်းအောက်လိုင်းရဲ့ second tower လေးကိုလည်းကောက်ချိုး Cree တွေလည်းစိုင်းတန်းလန့်နေပဲဘလို့ Bruski ပါလား Bruski ကောက်ဖြတ်လိုက်တယ်ပြတ်တာပဲကွာဟာရှုပ်ကုန်ပြီလို့နော်တော်တော်ရှုပ်ကုန်ပြီလို့ကီပိုင်းနော် Alpha ဒေါသထွက်ပြီချက်ချင်းထွက်ချလာတယ်ဆိုမဲ့ AC ပဲနော် fast လောထွက်လာတော့နတန်အတိုကြီးဖွင့်ပြတဲ့ sunset ပြေးနေရသူညက်သွားပြီ sunset we go back အာမခံဘူး ever speed နဲ့ကလောနှစ်ကောင် CW ပြန်ပေးရဆိုမှ ever ကြီးပြန်ကြသွားရမတန်တော့ဘူးဗျာဟဲ့အောင်ရေး sunset flicker ကောင်တော့မှားသွားတယ်လို့ sunset flicker ကောင်တော့မှားသွားတယ် purify နဲ့ဆိုတာကွာ flicker ကောင်တော့မမှားသွားတယ်မ purify နဲ့ဆိုဟာနှစ်ကောင်ပြန်ကြသွားဘယ်လိုကြသွားတကောင်ကဘယ်မှာကြသွားအော်ဘတ်တယ်ရှုပ်ရက်ခတ်နေတဲ့ကြားထဲမှာတော့ဝင်းဆိုင်ပြန်လိုက်ဒီဘက်ကတော့ဟိုက်ပါကြီးကျန်နေသေးတာဆိုလော့အေးသေးလုံးလို့ရတယ်ဘလို့မှလာလူလို့မရတော့ဟိုးပေါ်လည်းမဖိုးပြီးရဒမ်ဟိုးပေါ်တော့ဖိုးပြီးရကလည်းသူစပဲလက်ကုန်နေသဘာမှလုံးလို့မရတော့စုယူတကောင်နဲ့ဆိုလို့လော့ရသွားသေးတယ်နော်ဂိုင်းရီအေးသေးပဲရီလူပေါက်နေရအနေထားတော့မဟုတ်နတန်အန်ထိုဘီနဲ့ဖွင့်ပြတယ်ဆိုမှလွင့်နောက်ကိုချက်ချင်းနဲ့ဆုပ်သွားတိုင်တော့တိုင်နေဗျာနော်CW ကစမ်းစာကိုပေးလိုက်ရတာပဲเนาะနည်းနည်းဖိတော့မရတဲ့သားကြီးဖိမရပါနဲ့စမ်းစာကြီးเนาะ purify နဲ့ဆိုပြီးစမ်းစာက share we ကိုပြတယ်ဟိုကောင်တင်းနေပြီတကယ်တင်းနေပြီ Bruski တကယ်တင်းနေပြီကြည့်ဦးရုပ်တော့ねအာချောင်းနေတာねတပွဲလေးနိုင်ပြီအာချောင်းနေတဲ့ကောင်နေတယ်ဟိုကောင်ဟဲ့လောက်အကောင်လှဆန်းတော့ပါရင်ခြားသားကွာရအောင်အေးစမ်းစာကပါ swipe တွေနဲ့တစ်ချက်ပစ်လိုက်เนาะဝမ်းလေးနဲ့လာစတန်းလိုက် swipe နဲ့တစ်ချက်ပစ်လိုက်ဝမ်းကိုအများအားဆောင်လာတာကိုရီကတော့မရဘူးကဲလော့ရတော့ကဲမေဂါရှိနတန်အန်ထရိုဘီနဲ့ကိုဖွင့်ပြီးတော့ကာတာဟေးကဲမေဂါရှိတွေပဲရလိုက်တယ်ဆိုပေမဲ့မေဂါတာဝါတွေတော့ရတော့မရသေးဘူးနှဲ့တာရတဲ့လောက်လေးနှဲ့တာဆိုပေမဲ့စင်းတော့မပြေဘူးကီဘိုင်ဟုတ်လေးလွဲသွားတာတွေးလိုက်တယ်ဗျကဲနော်ဗင်းဆန်စိတ်တော့စိုးနေပြီအဖာစိတ်ဆိုး oh my god ကားရီပြလဲနှစ်ကောင်အေးဘိုင်ဗင်းဆန်နှစ်ကောင်လို့တွေးရGloria ပတ်ဝေးတော့ခေးပေးတာဆိုမဲ့ကဲမရသေးဘူးเนาะအလဲလဲရ Mega Tower တော့မရသေးအပေါ်လမ်းမှာ Cree တက်လာမရသေးအောက်လမ်းကသွားကောက်ပဲ Yeast တကောင်လည်းသွားကောက်တော့ဒီဘက်ကဆန်းဆန်းကတိတယ်မရသေးဆန်းသက်ရေးဆန်းသက်နေမရွာတယ်ဒါပေမဲ့ဆန်းသက်ကိုဖမ်းမှုကဟိုဘက်ကတိုက်ကြရတကောင်ပဲပါတယ်တိုက်ကြရ flick လာ inversion ပေးဖို့ဆိုတော့လည်းအသိမပြေနိုင်သေးဘူးဆန်းသက်ကထွက်မှာသိလားထွက်မယ်ဆိုတော့ purify နဲ့ဆိုတော့လေဘလို့မဖမ်းလို့တော့ Yeast real manipulation နဲ့အဆင်မပြေဘူးသူတို့ combo လေးကြာသွားဆိုတော့ခုနကတော့Ever speaker color တွေရော real manipulation တွေရောmanipulation တွေရောဆိုရင်တော့အဆင်ပြေကောင်းပြင်နေဟာဘလို့ကြီးဟာဟေ့အောင်ကြီး play ပေးလိုက်တာဟေ့အောင်ကြီးကြော်ရမ်းလာတာပေးလိုက်တာလားလို့အော် real ယူချက်ချင်းပေးလိုက်တယ်ဟေ့အောင်ကြီးနော် real manipulation real manipulation real ပဲပြောတော့ဟာရော glory ပတ်ဝေးနေဟေ့အောင်ကြီးဆွဲပြီးတော့ခုတ်တယ်ဆိုဖြတ်တာဗောနော်ဘုံပါရီမန်နေနေရှော့တကောင်ဖြတ်တဲ့အကွက်ပဲတိနေရတဲ့ Bruski ရဲ့နော် Fedora နော်ဖိုးဝီရဲ့ကြီးတော့မျောလင့်လို့တော့မရတော့ဘူးဆိုပေမဲ့နတန်အန်ထရိုဘီရဲ့ကျန်သူတို့မှာစပဲတစ်ခွက်တည်းကျန်သေးနော်
တိုက်ဂရဖလီကာကြီးနဲ့ဝင်လာအကုန်ရှုပ်ကုန်မယ်နော်ဒါကြီးတော့အကုန်ရှုပ်ကုန်မယ်နော်ဒါပေမဲ့ကီဝိုင်းကင်တာတော့မကောင်းဘူးဗျဒါမှန်တိုင်းဝင်ခံတာပါမှန်တိုင်းပြောတာကဲအိုးနဲ့တာတော့တာနေဒါပေမဲ့ဟိုဘက်ကိုနောက်ဝက်ကြီးတွေခွဲပေးနေရတယ်လို့ဖြစ်နေလော့ထွက်လာတဲ့အတိုင်းပဲဆိုတော့သူတို့ခရီလေးလဲလေးဖိတော့ဖိထားခြင်းသေးတယ်ဆိုပေမဲ့အဆင်မပြေသေးဘူးကဲဖြတ်ပေးလိုက်ပါတော့တာကြီးတို့ရာဖြတ်ပေးလိုက်ပါတော့လို့အေးမထီဘူးဟေးကီဝိုင်းအဲ့လိုတခါမထီလည်းမထီဘူးထီလည်းထီနေတာကွက်တီနော်တကယ်ဘယ်ရသားသူ့ဟိုကြီးကြီးကွက်တီကဲဒီဘက်ကကီဖန်ဒရူးအော်တိုင်းပဲလာလူမှာမေဂါလိုင်းတွေမပေးထားရသေးဘူးဆိုတော့လာလူတော့ရတယ်ဒါကိုအိုနစ်ကတိလာတော့မသိတိတော့တိအလဲလမ်းမှာဗီဇာနာလေးချောင်းတော့ချောင်းနေတယ်ကဲကိုစီဖြောက်လာပြီကဲဘာလုံးမှာလဲကဲဘာလုံးမှာလဲတိုင်းကဲဟွက်ကလည်းလွဲသွားပြီဘာတွေလုံနေကြလဲနော်ကဲကားရီအပေါ်လန်းလို့တက်တော့ရှင်းအောင်မယ်နော်အေးအပေါ်လန်းတက်ရှင်းနေမှာတတဲတော့လှုပ်တော့လှုပ်နေတယ်ဆိုမှဂလိုရီယာပတ်ဝေးအရင်တော့ဖွေးလိုက်တော့ Wrath ကြာသွားမလားကြာတယ်ကြာဆိုအကုန်လုံးကသွေးတော့ကိုင်းနေ Real Manipulation မှာဘင်းဆန့်ကြာသွားတယ် CW သေပြီဆိုရင်တော့မင်းတို့ဘာမှလုပ်လို့မရတော့ပြန်တော့ Blueski ကီဘိုင်းမသေးဘူးပြန်ကြိုက်သွားသေးတာဟာစမ်းဆက်မသေးသွားပြန်2 for 3 trade တန်နေတော့မဲ့ Veteran တကောင်စမ်းဆက်ကိုလိုက်ချခြင်းနဲ့ဆိုမှမရသေးဘူးထောင်းတော့ထောင်းတယ်ထုတယ်ထောင်းတယ်ထုတယ်ထောင်းတော့တော့ချတယ်ရှော့ဟောရေးနော်ကဲအဲ့ဆိုတော့4 trade လောက်တော့3 for 4 trade လောက်ဖြစ်သွားတယ်လို့ကဲအဲ့တော့ second low လေ give fan မေးလိုက်တော့ဒါကြီးနော်မေးလိုက်ပါတော့နော်စုယူ solo ကေးပါပဲနော်စုယူကလဲတယ်ဗျပေါ်လန်းနေမှာသွားရှင်းပြီးတော့လော့လာလော့အေးစစ်စစ်ပဲ give fan နော်ဒီချိန်ကြီးသူတို့ကအေးစစ်စစ်ပဲဘာမှမဖြစ်သေးဘူးပေးတယ်ကွာဆိုတဲ့ပုံစံမျိုးနဲ့ချတော့ချနေတယ်ကိုမိုတစ်ခွက်ရှိတယ်နော်ပျောက်လို့တော့မရဘူးစမ်းဆက်မသေးပါဘူးဗျာစမ်းဆက်ကဘရူစကီဘာဖြစ်တယ်ဆိုလားမသိဘူးကဲအိုးနေနော်စကန်လောက်ကြီးနဲ့ထပ်တက်ပါအောင်မယ်ကဲနှစ်ယောက်တော့ကြည့်နေဘယ်လိုကြည့်နေလဲတော့မသိဘူးကဲမေဂါလိန်တွေပဲယူတာကြီးတော့မေဂါလိန်တွေပဲယူနော်မင်းတို့ကီအေးအဲ့မှာမမိပြန်ဘူးမေဂါလိန်တွေပဲယူလို့ငါပြောတယ်နော်ဖလီကာနဲ့မကရင်မမိဘူးမယူနဲ့မေဂါလိန်တွေပဲယူကဲလောတော့ကီဖန်5မိုင်လောက်ဒီစတိတ်ထားမမိပြန်ဘူးဟေးကီဘိုင်းနော်ကဲရှုပ်ကုန်ပြီမေဂါလိန်တွေတော့တလိမ့်မရလိုက်တာလို့မတန်တော့အဲ့ဒါကဲ CW နဲ့တော့နဲ့နေတယ်ကျိုးပြီဗျာနော်ကဲနှစ်လိမ့်မရရဆိုမတန်သေးပြန်ဘူးဗျာနော်ဒါဂီဖန်ကိုစပိတ်တွေသွားပေးလိုက်လို့ဖြစ်နေလောကထွက်ဖို့လဲ2မိနစ်ကျော်ကြီးလိုနေတာ Real Manipulation နဲ့စမ်းသပ်တဲ့ကောင်တော့မိလာတာဘဒူကြီးတော့လို့ဟာဟဲ့အောင်ရေးဘလို့တိုက်ဂရိတ်မိလာတာလို့မဟုတ်ရင်ဖလီကာနဲ့ပြန်ပြီးတော့ပေးခံအောင်မဟုတ်ကောဖလီကာမရှိလို့နော်တော်သေးတယ်တာကြီးတို့မင်းတော်သေးတယ်ဖလီကာရှိတယ်ပေးလိုက်တာနော်အမိုးရှိတော့အကုန်ရှော့ကုန်မယ်နော် B3 ရေနော်အစားမတော်တလန်သွားမတော်တလုံးသွားမတော်တလန်စားမတော်တလုံးတွေဖြစ်ကုန်မယ်ဒါကြီးတို့ကီပွိုင်းနော်သူဖရန်ကိုလေးကင်တဲ့ပွဲမမိပြန်ဘူးဗျာ B3 ကိုဝင်ဖြတ်တယ် B3 သေသွားပြီဆိုတော့အိုးနေပြန်ဖတ်ရတော့မယ်အဲ့ဒါကိုအခွင့်ကောင်းယူပြန်တက်အောင်မလားစပယ်တွေအကုန်လုံးတော့ကြံသေးရဆိုမဲ့စမ်းသက် internet gap ရှိမနေတဲ့အနေထားမှာသူကဲ CW နော် CW ထမ်းနေတာမဟုတ်ဘူးစမ်းသက်ကီပွိုင်းလုတ်ပေးရမှာနော်အာလီဘိုင်းကတော့လုံးဝအသာကြီးပဲဗျာနော်လေကင်းရဘလို့တွေဖြစ်လို့ဖြစ်နေမှန်းဟိုမသိတယ်ကျွန်တော်တို့ Onyx e-sport အဆင်ပြေပါမလားကဲဂီဖန်တက်တော့တက်လာပြီနော်ပြေးတားရုပ်ပြေးမရှက်နဲ့ပြေးနတန်အန်တိုဘီတွေဖွင့်ပစ်တယ်အမအေးအဲ့ဒါမှားတာနော်နတန်နော်ဖင်ရလိုက်တယ်ဆိုရင်တော့ဗင်းတန်လေးပါပြန်တက်ပြီအိုးနစ်ကိုအဲ့လိုသွားလို့မရဘူးကဲတကောင်နဲ့အမမီလီကုံတွေကိုဖြတ်တားထားလိုက်တာ1လေးနဲ့အေးစစ်စစ်ပဲလော့ပါတာလေးယူလို့ရပါပြီလော့ထွက်တဲ့စက္ကန့်နဲ့သူတို့ပြတ်ထွက်မဲ့စက္ကန့်အေးစစ်စစ်ပဲဆိုအိုးနစ်လော့ပါယူမလားခရစ်တကောင်ပဲရှိတယ်တာကြီးသွားမစုံနေသွေးတို့မဆန်းနဲ့ဟိုကောင်တွေမှာစပယ်တွေအပြည့်ရှိတယ်သွေးတို့မဆန်းနဲ့ဆိုတဲ့နေတဲ့မှာတော့3 man 2 man ပဲရှိနေဆိုနေတဲ့မှာအိုးနစ်တက်လာပြီတကောင်လေးရှိတယ်ဘာမှလုံးလို့မရသေးဘူးဆိုမှ Gloria ပတ်ဝေးနေတဲ့ခင်းလိုက်တယ်ဆိုမှ Tiger Impulsion 3 only ကိုတဲရိုက်တယ်ဆိုမှမရသေးဘူးခရစ်ဝင်လာတယ်ဆိုမှကဲတာကြီးတို့ပြန်ဘတ်လိုက်တော့တာကြီးတို့မင်းတို့ဘတ်တင်သွားပြီတာကြီးတို့ကဲစုယူနော်တေချာတဲ့ third floor ကိုပဲတွားယူမယ်ဆိုနေမှာဒီဘက်က Gifan တအုပ်တမကြီးထွက်လာဆိုအေးဟဲ့ခရီးရတော့ပြစ်နေတော့ဟာပြစ်နေတော့ရီးတစ်ချက်ကြည့်လိုက်တယ်ကဲမရတော့ဒီကောင်လေး
လောတော့လာယူလို့မရတော့ဘူးအဲ့လောပဲ defend ရတော့မှာ on နဲ့နော်တေချာလေးပဲလောက်ပါသားယူနော်တေချာလေးပဲလောက်ပါကီဝိုင်းတစ်ခေါက်တော့ကြောက်ဘလို့ကြောက်ဘလို့ကြောက်ကီဝိုင်းဟောခုနက तू ဝင်ကြိုက်တာဟဲ့ဘလို့ရဟာရပြန်တက်လာတာကီဝိုင်းမရှိတဲ့အနေနဲ့မှာ CW real manipulation နေနဲ့ဟဲ့ရေပြန်ဆိုင်ပြသွားတာဟာဟဲ့ရေ Brewski ကောင်းလိုက်တဲ့ Brewski ကွာနောက်လမ်းနေပြန်ဆိုင်ပြသွားသေးတာလို့ဟာဟဲ့ရေရှုပ်ကုန်ပြီဟေး Resident CW ကြာသွားဆိုအဲ့လို့ရဖြတ်ရှင်းခံပြီလို့နော်ဂီဖန်ပြတော့ပြနေဆိုတော့အပေါ်လမ်းမှာလိန်တော့ရှင်းနေတယ်နသန်အန်ထရိုဗီဖြစ်လို့လော့လောက်ထားရဆိုမဲ့မရတော့ဘူးတိုင်ပြေးစုယူပြေးဖြတ်တက်လာအောင်ပါလားအဖိုင်မန်းရှိတာဆိုပြန်တက်လာအောင်ပါဗောဒါပေမဲ့တက်လို့တော့မရတော့เนาะသူတို့ပေါ်လမ်းမှာတက်ရောက်သွားကနေရဆိုတော့ဟာကီပွားရေเนาะပြန်တော့ပြန်လိုက်ရပြီဗောနော်ခရီကာအောင်ပါဆိုတော့ပြန်တော့ပြန်လိုက်ရပြီသူတို့စုယူလဲကြောက်နေရပါဗောနော်ကားပြီးလှုပ်ပြီး CW နဲ့ဆန်းဆက်ကီပွားဒီတော့ကောင်ဆေးထိုးနေတာလို့เนาะချက်တန်းကောင်တွေဆေးမထိုးဘူးဆန်းဆက်ကမလုံးတဲ့မှားတွေသွားလုံးမိတာလို့ CW ကလည်းဒါပေမဲ့ဟိုကောင်ကကွန်စီးနဲ့နောက်ကဖြောက်ချတာဆိုတော့လည်းမတက်နိုင်ဘူးဗောနော်ကဲဒီကောင်က Brewski နော် Brewski importer တော့ပါသွားပြီဆိုသူ့ဖြတ်ရတာတိတ်လွယ်မှာတော့မဟုတ်တော့ဘူး B-Trade level map ဒီቹကလုံးဝ item အပြည့်သွားတာနော်ဝင်းတော့နေချတာမပါဘူးနတန်ရဝင်းတော့နေချနဲ့ပါထည့်ပြစ် Holy Crystal နော် Black Wing ကီပါကဲကီပါဟို onip ဒီဘက် onip နိုင်လောက်တယ် onip နိုင်လောက်တယ်ဒီဘက်တေးကြတယ်ကျွန်တော်ကိုတင်ကိုယုံကြည်ပြီးသားဒီဘက် onip နိုင်လောက်တယ်ရှုံးကောင်းလဲရှုံးနိုင်ပါတယ်နော်ဟုတ်တယ်နော်ဂီဖန်ကလည်းပြန်တော့လှုပ်ပြနေပြီကဲဒီပွဲနိုင်မှတားရတော့မင်းတို့တက်ရမှာနော်တားရဒီကောင်လေးရှုံးထွက်လားမသိဘူးဒီပွဲတွေကရှုံးထွက်ပွဲတွေနေဖြစ်မယ်ဟောလိုင်းကကြာနေဆိုရင်တော့စမ်းဆက်တကောင်တည်းတော့ဝင်ကြုံနေပြီလားကြုံတော့မကြုံသေးဘူးပေါ့နော် Brewski ဒီက Brewski နော်Real မလို့ Ever Colora နဲ့နော်အဲ့ဒီတဲမှာသူတို့ကဗတ်တိုင်းမှာဟိုမထီဘူးရောင်းရင်းဆိုင်ပါသွားလို့တော့ပျော်သွားမှာနော် Franco ဟုတ်ကအဲ့ဒါပဲသူတို့ကတကောင်တေတကောင်ဖြတ်တဲ့အကွက်ပဲရမှာပေါ့ကျွန်တော်တော့ရမှာမဟုတ်ဘူး။အိုနဲ့အားဒီပိုင်းတာခဲ့တာတော့မှန်တယ်ဆိုပေမဲ့လေဂိမ်းပြန်မျောလို့ရပါတော့ဟိုဘက်က AOE stand တွေအရန်များနေရဆိုတဲ့အနေထားမှာတော့ကျွန်တော်တို့နော် real manipulation real ပဲထားလိုက်ပါတော့နော် FIS Spear Colora ရှိမယ်။အေးအမဘာလုပ်တာလဲ။အိုးအေးအမပြီးသွားပြီဘောလို့ဘုံဘာဒီမှကွက်တိကြတာဟဲ့ Brewski ကြားထဲမှာ importer တော့ကြာသွားပြီဆို Brewski ပဲဖြတ်လိုက်ပြီးပြီလေကွာအမ Kyrie ပြန်တော့ချရဆိုပေမဲ့မသေးသေးဘူးတာကြီးဟဲ့ဟိုကောင်လည်းမသေးပါဘူးကဲ easy ပဲလောက်လို့ရပါပြီနော် Brewski importer ကြာသွားပြီဆိုနော်blue belt လေးကိုစားလိုက်ရင် red ပြန်ပြည့်ဆိုတော့ကဲကျွန်တော်တို့ Gifan နေတော့နေပါတော်တော်ကြီးကိုနေပါပြီ Gifan နော်အာမဘတ်တွေပါစားပြီးသွားပြီဆိုတော့ပြန်ချလို့ရပြီနော်ကဲလှုပ်တိုင်းလှုပ်မရှက်နဲ့လှုပ်ဟာလာလူသေးတာလို့မ Gifan ကအောက်တော့ပြန်နေတာတိထားတော့လေ okay တားယူလှုပ်တာတားယူမရှက်နဲ့တားယူမရှက်နဲ့ Rathy အမ Rathy ကိုမင်းတို့ဖြတ်နေတယ်ဆိုမှားမယ်နော်အေးအမဟျောက်ရေး Eternal Gap အမဝင်ချ Brewski importer မရှိဘူးရှော့တော့မရှော့သေးဘူးဆိုတော့တေတော့မတေသေးဘူးစမ်းသက်တကောင်နဲ့လွတ်တော့စမ်းသက်ခဲထားလိုက်ပြီခဲတာမင်းကိုပြန်ဝင်လို့မရတော့တိုက်ပြန်ဝင်လို့မရတော့ဘူးပြန်ဝင်လို့မင်းမရတော့ဘူးဆိုတဲ့အနေနဲ့မှာကီပွိုင်းကတကောင်လည်းဖြတ်တာထားသေးမသေးသေးဘူးဘယ်သူမှမသေးသေးဘူးဟဲ့အောင်ကြီးဟုတ်တယ်အသေးတွေကမျှချက်ပဲဟဲ့အောင်ဒါပေမဲ့စမ်းသက်ကတော့အိမ်ပြန်သွားပြီပေါ့နော်ကဲဒီဘက်က2ကောင်3ကောင်လုံးအိမ်ပြန်နေရဆိုတိသွားပြီတိလားမတိဘူးကီပွိုင်းကစောင့်နေတာနော်ကီပွိုင်းကစောင့်နေတာနော်ဘယ်အောင်ဝင်လာမှာလဲပြောအမထပ်မိအပြေးတယ် Gloria ပတ်ဝချက်ချင်းယူခင်းပြီးပြေးတာဒီဘက်ကကားပြီးလောယူလိုက်ပြီးကဲတာသွားပြီဗျာလုံးဝခုမှဘာမှမရှိတော့ Spear Colora လည်းဘဒူးမှမပါလာဘူး damage တွေမပါလာဘူးဆိုအေးသေးဖြစ်သွားပြီဗောနော်ကောင်းတယ်ဟဲ့အောင်ကြီးနော် Flicker fan ကိုမဟုတ်သူ့မှာ Eddie တော့မပြည့်သေးဘူးဒါပေမဲ့ကိုက်လိုက်တယ်ဟိုကောင် Gloria ပတ်ဝချက်ချင်းပေးပါတယ်ဗောနော်ဟိုသူတို့ Eddie တွေချက်ချင်းပေးပြန်ထွက်သွားတယ်ဗောနော်ဟုတ်တယ်စမ်းသက်ရေနေမရွာနဲ့နော်စမ်းသက်ရေမရွာပါနဲ့လို့ဒီဘွဲကငါတို့အနိုင်ပဲကြံတော့တယ်အနိုင်ပြီးမင်းအောင်ပဲရှိတော့မယ်ကဲအိုးနေသင်းလုံးတော့တက်လာဘူးနောက်ကျဆိုနသန်အန်တိုဘီနဲ့ပြစ်ပြီးတော့ first လောက်ရနောက်ဆုံး၄ချိန်တော့လော့ရောဝင်လာရောဖြတ်ရှင်းခံလိုက်ရပြတ်တာပဲကွာမလောက်သေးဘူးလို့ဟိအောင်ကြီးမ
မရသေးဘူးဘလို့ကြီးတို့မရသေးဘူးပေါ်လန်းတော့မရသေးဘူးလေကွာဘာဒီတို့သူတို့လော့ရှင်းပြီးတော့တကောင်သေးသွားမှာကွာနော်လော့ရှင်းပြီးတော့တကောင်သေးသွားမှရမှာလို့နော်မဟုတ်ရင်တော့နတန်အထိုးပြီးဖွင့်ပစ်ကြတယ်ရှောနေဦးပါပဲဟာရှုပ်ကုန်ပြီလို့နော်ဒီဘွဲကကီဖန်တော့မလေးနိုင်သွားဖို့များတယ်ဒါပေမဲ့ကီဝိုင်းလောက်ပြမှာပါမရသေးဘူးနော်ရောက်ရေဟိုကောင်တွေကမေဂါတလန်နော်၄ချိန်မြောက်လောက်တော့မေဂါပေါ်တလန်ကြံသေးတယ်လို့နော်ငါပြောရတဲ့စကားကြီးလည်းမရှိတော့ဘူးပြောရတဲ့စကားကြီးလည်းပျောက်ဆုံးနေပြီလို့ဘယ်လိုလုပ်ကြမလို့ဖရန်ကိုကြီးအဲ့ဒါဆိုတာလို့လေကင်းရောက်ဖရန်ကိုဘာမှလုပ်လို့မရဘူးဟိုဘက်ကကောင်တွေဒီစီဘဲတွေရမ်းများတယ်ဒီချိန်မှာဘာမှလုပ်လို့မရဘူးနော်ဖရန်ကိုတကောင်ပါလိုက်ပါမပါလိုက်အော်နောက်ကောင်နော်ဘီတူကထိုင်ဆောင်တယ်အေးအမမှားပြီနော်ရီယောမီလီဘရီရှင်အကုန်ပြီးနေဟိုက်တော့ဂလိုရီယာပတ်ဝေးလေပြီးနေဆိုဘတ်တော့မှာတာကြီးတို့သူ့ဘေးကိုဘေးပဲနော်အေဗာစလီယာကလိုရာကျန်တယ်ဆိုရင်အမရီယောမရှိတော့ဘူး implosion မရှိတော့ဘူးဆိုပြန်ဘတ်တော့မှာနော်စပဲတွေကတော့တောင်းလိုက်ရဆိုမှအကုန်လုံးသူ့ဘေးကိုဘေးပါပဲနော်ရှက်တော့ရှက်မနေတော့ CW နော်ဘလူးဘတ်တော့ရလိုက်ပြီကောင်းသွားပြီနော်ဒါကောင်းသွားပြီဒါနည်းနည်း micro သေးလေးရဆိုတော့ဆန်းဆက်မရွာနဲ့နော်ကဲလော့ပဲ focus ထားပြီးလုပ်လိုက်ပါ Kyrie လူပေါက်တဲ့လမ်းစဉ်ကိုရွေးတယ်ဆိုတော့သူတေချာလေးတော့လော့ပို့ပေါက်ပြီးမှရမယ်ဒီပွဲနိုင်စေချင်တယ်ဆိုတော့နောက်ဆုံး9ချိန်မြောက်လော့နော်ဒီချိန်မှာ network တွေကတော့6000ဆိုတာဘာမှမဟုတ်တော့ဘူးเนาะဒီဘက်က blue ski ဆိုတော့အကုန်လုံးက level mat တွေဖြစ်နေ damage တွေ item တွေအကုန်ထွက်နေပြီဆိုတော့အနေထားမှာတော့ franco ဘယ်လိုကိုက်မှာလဲ beatrice ကိုကိုက်ပေးဖို့တော့လိုတယ် beatrice က win on nature တွေရော immortal တွေရောနဲ့ဆိုရင်တော့တိုင်ပတ်သွားတယ်ဒီကဲခတ်ဆက်မှာနေဆိုရင်တော့ player တွေကတော့လှုပ်တတ်ပါတယ်เนาะ player တော့ဆက်တာအေးလာတော့လူအောင်ပါအေးဘလူးကြီးတို့အမဟဲ့အောင်ရေးဝေးတော့ဝေးသွားပြီလို့တေးပြီဗောလို့အမရီရောမင်းတို့ပြန်ဖက်ရတော့မှာကဲတော့ rest တကောင်တော့ပြန်လိုက်တယ်ဆိုဘာမှလုပ်လို့မရတော့ ever spear လေးတော့တောက်စတန်းထားသေးတယ်ဆို1 for 1 trade တန်လားဆိုတော့တန်တယ်နော်ရိုမာကြီးရှိသေးတယ်ဒီဘက်ကရိုမာကြီးရှိသေးတယ်ဒါပေမဲ့အောက်လမ်းမှာလိန်ကြောင်းတယ်နော်ကဲ Kyrie အောက်လမ်းကိုဆင်းသွားပြီနော်လိန်ကြောင်းပါဆိုတော့ပြန်တော့စောင့်နေတယ်နော်သူ trade ကို trade ပဲဟဲ့အောင်ရေး Brewski လုံနေပြီနော် Kyrie ပြန်လာခဲ့တော့အီတန်နဲ့ဂက်လည်းမရှိဘူးဆိုသူတို့ပိုင်တော့မပိုင်ဘူးဆိုမလုံသေးဘူး Kyrie ပြန်လာပြီနော် Kyrie ပြန်လာပြီလှုပ်ပြီလေအမဟိုကောင်တွေကသွားကာတော့မဟုတ်တယ်သွားကာတော့မချတိုက်လို့လှုပ်ချလေရောဟိုမှာရီသွားကာနေပြီလေရီသွားကာနေပြီချဟာမချဘူးကဲအောက်လမ်းမှာခရီးသွားရှင်းရမယ်အဲ့ဒီတိုင်မင်ကိုတော့ဒီကောင်တွေလှုပ်လို့ရမယ်ထင်တယ်နော်အဲ့တိုင်မင်မှာလှုပ်လို့ရမယ်အကုန်လုံးပြန်ထွက်တယ် rest ပြန်ထွက်တဲ့အချိန်ကိုစောင့်နေတာဗျ rest လာမှဗတဲ့ထိုင်လို့ရမှာဆိုတော့နော်လိန်နေရတော့မှဂီဖန်ကတော့မတာတော့ဘူးပေါ့နော်ဂီဖန်ကတာမှာမဟုတ်ဘူးကဲ B-twin နဲ့ Sunset ကိုလိုက်ရှာနေတာ B-twin နဲ့ Sunset ကိုအဲ့ B-twin နဲ့ Bizana ဘီနှကောင်နဲ့ရတယ်နော်မင်းရှောမှာနော်အဲ့ BV တဲ့ကဲနတန်ကြီးမတွေ့ဘူးလားနတန်ကိုတွေ့ရင်ချတော့လေအမချတော့အမကဲလုံနေပြီလုံနေ ever တော့ dead ယူဝင်တာနော်ထဲယူဝင်တာနတန်နောက်ကနေမပြုတ်တိုက်လို့ဘယ်တဲ့တော့မှားသွားမယ်နော် Real manipulation တွေကြားတယ်မှာပေါက်စမ်းအေးမပြန်ဖက်ရတော့မင်းတို့ပြန်ဖက်ရတော့မယ်သွားပြီပြန်ဖက်ရတော့မင်းတို့သွားပြီမဗင်းသက်အရင်ကြတယ်ဗင်းသက်ကြီးက red ပဲတကောင်ပဲပေးလိုက်ရဆိုတန်သွားပြီနော်တန်တယ်ဟဲ့အောင်ရေနော်လဲ high long နဲ့ဗင်း ever တော့လဲတန်တယ်ကဲဒီဘက်မှာ rest တော့မပါတော့ဘူးဟိုမှာဗင်းဆန်တော့မပါတော့ဆိုတော့ tiger emotion တွေကြံသေးတယ်ဘလို့တက်မှာလဲ Bizana Eater နဲ့ get တော့ရှိနေသေးတယ်ဆိုပေမဲ့ low ဒါလေးလှုပ်ထားပြီးတော့သူကစပယ်ရောစောက်ဖို့လိုပါသေးတယ်ဗျကဲချမယ်ကဲ9ချိန်မြောက်လော့ဒါပေမဲ့နတန်ကြီးရှိနေသေးတယ်အီတာနဲ့အနောက်ကနေဘယ်ကောင်ဖက်လာတော့လို့တိုက်ဂရဲကအနောက်မှာအေးဟုတ်ပြီအမ
ကြိုက်ပေးလိုက်ပြီမှာ tower only tower only ပဲ tower only ပဲထု tower only ပဲထု tower only ပဲမသေးဘူးဟာသွားဘောလို့မသိမှတော့ resi တကောင်ပဲကျန်တော့တယ်ကွာတော်သေးတယ်ရောက်အေး cream မထွက်လာသေးလို့ cream မထွက်လာသေးလို့နော်အေး cream တွေပြိနေသေးတယ်တော်သေးတယ်လို့သွားပြောရမယ်တန်းအဲ့လိုရတယ်အနေထားကြီးလောက်ကွာတန်းအဲ့လိုရတယ်အနေထားကြီးတန်းအဲ့လိုရတယ်အနေထားကြီးတက်ပြီလို့သွားပြီမရတော့ဒါပြီးသွားပြီပြီးတော့မိသွားလားဘယ်လိုမိမလဲမရသေးဘူးဒီကောင်းနေမရသေးဘူးခရီးကြံသေးတယ်ဟောရသွားပြီနဲ့တူတယ်ရသွားပြီကွာဟာ friend ကိုမကိုင်နဲ့ကွာအဲ့ဒါပြော friend ကိုမကိုင်နဲ့စိတ်ဆင်းရဲစရာတွေဖြစ်ကုန်ပြီလို့ friend ကိုသွားကိုင်တာ friend ကိုဘာမှလုပ်လို့မရဘူးလေကိဝဲကက်နေတယ်လေဝဲကက်နေတယ်စောက်အာသာသိန်းပါကွာဒီသိန်းကအာသာသိန်းနော် friend ကိုလည်းဘလို့မတက်လို့မရဘူးတိတိနဲ့ကွာကင်ပြည့်အောင်ကင်ပြည့်အားဒီပိုင်းကောင်းတော့ဒီကိန်းကဘာမှလုပ်လို့မရတော့ဘာမှလုံးလို့မရတော့တဲ့ friend ကိုကြီးလို့ဒါကြီးတော့ချလာတာလို့အာဒီပိုင်းလည်းသူဖို့တင်လွှဲတာအများကြီးပဲဖို့တင်တောက်ချောက်လွှဲတာဖို့တင်မှာဘာမှချလို့တော့ဒူအတိုင်းယူလိုက်တာဆိုပေမဲ့စင်မပြေပါဘူးနော်ဖြစ်တယ်နည်းနည်းလေးလိုသွားတာ real manipulation နဲ့ real war ထဲမှာဆိုတော့နည်းနည်း तू စလိုးနေတာကွာပျော်နေသေးတာဘယ်ကြားမလို့ပိတ်ထားတာဟုတ်လို့ဒီမှာစောက်ဆေးပါကွာဒီသိင်းရဟာသာသိင်းလို့ငါဒီအင်းကြီးငါချွတ်ပလိုက်တော့မယ်ကွာတင်းလာပြီဒီကနေလေနေများလေများကွာမင်းတို့နေလိုက်များလိုက်တော့မလုပ်ပါနဲ့ကွာတောင်းပါပါစောက်ဆေးများရေဘွားကောင်နေကြေးကြိုက်ရမယ့်ကောင်နေအခုတော့ကြေးမကြိုက်ဘူးနိုင်မနိုင်သွားတယ် epic comeback ဘာတော့နေတကယ်ပေါက်ပန်းလေးတယ်လို့နော် defending champions. But yeah, we already talked it behind the screen before, right? And on the third game, I think on the second game, CW is using Nathan, but the difference is they don't have any enabler. They are using the what is it? Khalid as a roamer, but it's different from this game because they have Eve and Tigreal. That's why Kadera have a lot of repositioning and can wipe it. Sorry, Why? Are you okay? You thought I was laughing? Huh? You thought I was laughing? This ain't no Kevin. game. This ain't no joke, bro. This is Geek Fam. This isn't a joke. Actually, I can vouch for him. He was screaming the entire time. I think my ears hurt from that last scream that he made. It was like something out of like a metal song or something. Okay, now I'm breaking character, but Okay. it's just, oh man, I'm out of words, man. It is just, as they said earlier, divine intervention and also Beloyski. You know, sometimes he's a smart fella,
sometimes he's a fart smeller. Yeah, Okay. that's the way it is. And Beloski at a time, you know, he might implosion the minion, he might implosion 3 people at the same time. It's just the way he handled the pressure and also the late game burden that he has to bear. Because at that game, it was like Keyboy versus Beloski. With the backing of Feldor, Chadera and also Sans, because they were the one that has the responsibility to cancel the engages. I like that you highlight him. ကဲကျွန်တော်တို့ because he's our MVP player တော့ of เนาะ the Given game ကေကေ with မှ its ဦးလေးရ return ပါတာ to ဖြစ်ပါတယ် smartphone Samsung ကျေး Galaxy ဇူးတင်ပါတယ်เนาะ S24 FE. 89% Given ကေကေမှဦးလေးရဟာကျွန် team တော်တို့ fight တကယ်ကျွန်တော်တကယ်ချင်း ကေကေ participation, မှ by the လေ way. သူ့ရဲ့ And ဦး you လေး guys ပေါ့ were နော် wondering ဦးလေးရ about ပါ his ဖြစ် choice of ပါတယ်ကျေးဇူး emblems, တင်ပါ and we got to see it earlier on. Talk us through ဟော that. ငါခေါင်းနေကြိုက်လာပြီ He's using the Courier Sam အော် together, 067 so အဲ့ shorten the cooldown တိုက် of ဂ the ရိန်းနဲ့ flicker. friend That's ကို why ကြီး he อ่ะ wants ဟို to wait for the moment ဒီပိုင်းရလေ to ဒီ use လား the flicker and implosion combo at ဒီ the မ same လာ time. မတန် And we ဘူးမ already တန် see လားမဟုတ် that မလိုက်ဘူး Beloski is သူ very ဆွဲလို့ကောင်း patient, တာ wait ရုံး for တာ the တော့မှန်တယ် momentum ဆိုရင် until he gets ထူ the ပါတယ် flicker နော် implosion moment. Got ဖရန်ကိုကြီး CW နဲ့ချတာတဲ့ငါလည်းစိတ်ဆင်းရဲတယ်ကွာ Yeah, ဖရန် it's ကိုကြီးနဲ့ just ချတာ insanity. But even Kyrie, man, Yeah. like let's talk about the guy. ဘလို့မတက်လို့မရဘူးကွာနော်သူတို့မှာဖရန်ကိုကအဲ့လို glory ဘတ်ဝေးပဲရှိ I'm sorry to say it, သူ but က real it's just the manipulation reality ရှိ of တယ် it. The approach and all that stuff Eva is just Colora way ရှိရယ် more creative than Vincent. Look at this. evolution ရှိတယ်အဲ့မှာလည်းရှုံးနေပြီ It's friend no ကိုက telegraph, no momentum at all. ရ He ဘူး just မရဘူးကာကြလေးတော့ကာကြလေး Why ဆိုတော့ did မ they သူ have the load? I think at that point, ဘလောက်ဘလို့ဆက်ဆက်မိတယ်ကာကြလေး what's the trigger? ဖရန်ကိုနေရာမှာကာရီတာကြီးတော့တော်တော်ကောင်းပါ I guess that's just ခုတော့တစ်ပါလဲသွားပြီ BB Rainbow အဲ့ Lord. ဒီကထွက်အောင် Beloski the Frost. စိတ်ဆင်းရဲ Yep, and this time I think it's overextend from FNOC, where they are trying to end the game, but the minute is already done by Kadera. So look at that. The animation of the shield of the base is active. So that's why that's โอ้ဆိုပြီးတော့လိမ့်ပဲလိမ့်ပဲနဲ့ရှုံးလိုက်နိုင်လိုက်ရှုံးလိုက်နိုင်လိုက်တက်လာတယ် Yeah. Play on my leg, delay needed. Coming out from the turret, that was the main No? problem. Overzealousness. တာယူ Remember, ကွာဟိုနေ့ it was what? ဘာတွေလိုနေလဲ An 8K ဒီဖိုင်းလို့ lead ဖ for ရန်ကိုကြီး Kyrie တောက်တလွဲတွေ alone. ကွာဒီ Mhm. ကိုင် In ပါ the နဲ့လို့ 24th minute, 11 minute, 8.5k gold lead for Fnatic Onyx. And God, it must be tilting to be them right now. That was their game to win. But this game is kind of deja vu with EVOS versus Geek Fam last season. You remember it? Talk us through it. Where Geek Fam lost. Where Geek Fam lost. Uh-huh. Sao And xuyên they nhờ. almost win. Brand's Maniac. It's depressing to say the least. Look at this game duration: 28 minutes, 21 seconds. We officially have the longest game so far, Eterna, and it's just oh man. 28မိနစ်တော့ကြာသွားဆိုအဲ့လိုက်10မိနစ် I တည်း love ယူ it. အဲ့ It's ကြာ just Keyboy versus Beloski, the two, undoubtedly one of the two best roamers in the game for a long time, in the playoffs, where it all matters. And right now they're on ဖရ the န်ကို verge မကိုင်နဲ့ of ကွာဒီ deciding မကိုင် who နဲ့ they're တား going ရ for M6. မင်း No, တို့တွဲလုံးကကောင်းနေတယ်ဖရန်ကိုကြီးကိုင်ဆောင်ဝဲလို့ We still have the upper Who bracket. rather than wait a goal? He told Donnie that whoever comes ဖရန် out ရိတ်နဲ့ from ပြတ်ထောက်ပေး this, လိုက်ပြီးဖရန်ကတကောင်းပဲ elimination ကိုက်ရတာဘာမှ will go လုပ် on မရ to win MPLID. Okay, let's clip that. တိုင်ဂရီကိုက်မယ် Okay, real clip it, just clip manipulation that, we'll see. Eva Because Spear if Colora he's ni show. right, that's an Eva ko kaibna. incredible prediction manipulation right there. Chef and the Witch Doctor. evolution Clairvoyant. တစ်တောင်လေးကောင်း Very scary. But look at the items though coming in from ဟာတာဟိ both ဟာတာ teams. အသင်းဟာ And CW, and as Arashi mentioned earlier, he was originally going for that Heptaseas Hunter Strike build, that burst build towards Senza the ka late ta game, yu ha. also the late game, but he changed it towards Ah, the boy. TPS, knowing that right now Ay, may the low there, prime tay. target Suda lang. for Onyx, it's not, well, you know, it is definitely Shadera, but it's not really realistic, right? You have to take the front lines It's first. not easy. And Pelosi was the main target. Hence, he went for the TPS build. But it doesn't matter. It's BBB, bro. It is BBB. Able to create that moments. And I like that you mentioned the Keyboy versus BBB matchup, because for the first ပြ I ပြီးသားနော် guess 15 minutes, it was all Keyboy, right? Those hooks were incredible. At the right moment, at the right place, the follow-up was always there. So they were able to capitalize over the pickoffs that they got onto several other things on the map. They traded it for objectives, they traded it for map control. But for some reason, right, despite Beloyski not getting as many moments, it's a very reminiscent of the quantity over quality type of gameplay, right? The moment that Beloyski makes his mark, pick onto CW twice, and then that final moments as well was insane. Wait a minute. Is that 3 turrets secured for Geek Fam?
Is that statistic right? Supposed to be. So they just rush through the middle and 92 No. နော်ဆက်ဆက်ကြီးကပိုတော့ကောင်း I think it's Ah, buwan niya wrong, po. right? I don't know, man. But looking at the goal difference over Kaya time, look, look man. at that, man. Tilting. CW ရဲ့တစ်လဲနေတာပါကွာ There's no yellow at ဒီ all. ဘာမှမလုပ် They're ဘူး not supposed to win with this kind of goal difference. လဲနော်ကွာ When they Ba end the dong game, hả? they're Nè. down in gold. But this is Mobile Legends. Yeah, this is the Who beauty destroy the of it. best, gonna win this game. Note who own သူ most. ကနဒန်ကြီးကလည်း And ပြစ် this ချက် also ကွာ means that CW Suryo's နဒန်ကိုင်းတော့အ 100% လောက် rate has been broken Yeah. Yep. for the Yes. first My time. goodness. Finally from on the MPL ID playoff because I already see that. ဟာဒါဟေးဟာဒါဟာဒါ And of course with the enabler heroes from Aboy and Baloy. ဟိုနေကြီး 4-2 နဲ့တော့ got a ပြတ် lot ဖြတ် of မပြီး free လိုက်ပါ positioning နဲ့ကွာ and, နော် they ဟော prove it. 3-1 နဲ့တော့ဖြတ်မပြီးနဲ့လေကွာ Behind the scene, right? To Chef and 3-2 လောက်ဆိုရင်လည်းနည်းနည်းရှက်ပြေနေတော့ကောင်းပါ Onyx needs to 2-3 နဲ့9ကွာ 2-3 နဲ့ because 9 the damage from Kadera is already too 2-3 high. နဲ့ရှောင်းရင် So လည်းတစ်လဲဦး maybe ငါ was that the pressure that they were under that they made that စောက်ဆေးများရေနော် when they tried to ဆေး force ထိုး the တယ်ဆိုတာဒါ ending? မျိုးပြောတာဖြစ် Might be, you know, because that ကျွန်တော် up- ဆေး the ထိုး kind ပဲ of ဆိုတာဒါ opportunity မျိုးပြောတာ doesn't ဖြစ်မ come ယ် often. လို့နော် You know, you got 2 and the only remaining members are just defending the base. And it's a ton. The wave clear is insane. You have a setup, you have everything in your Jeez. favor to win the late game. You have to somehow gamble at the end of the day. And unfortunately, the gamble didn't pay off. And I think it's not 100% not discipline, but it's a miscalculation. I mean, Chidera was not disciplined either. Yeah, do you want to talk about that? It's just, I think, the adrenaline rush, you know. I thought he kind of, you know, solved the problem because in game number 1, he was like, there's some misplace, didn't see the Wind of Nature getting built by Chidera, by CW, hence he went for the Spear of Destruction. In game number 2, there were some moments where I think, oh, Chidera might go for this one, but he actually backed off because he knew that the risk was too high. Now in game 3, the problem is coming back, bro. Chill. Take a chill I pill. think everyone kind of needs to chill, honestly. And even backstage, Colius as well mentioned, man, this feels like a grand finals match. It was so intense. Sheffin, please, when you're watching, don't stand too close to the edge Yeah. of the stage. We are scared. We're scared for you. Okay? My bad. My bad. Okay, we don't want to lose you. That's so sweet. Anyway, let's throw it over to our host before we get into the next game. Remember, we're at match point, but let's see what Bude Clara Mongstar as well as Alyssa are doing. Dan aku ngelihat ini kayaknya menarik banget nih. Boleh diceritain gak sih, aku ngelihat banyak logo-logo tim kesayangan kita di sini ya. Ini ada kolaborasi khusus apa nih di MPL ID Season 14 ini? Oke, terima kasih. Good question. So, ini adalah dari RSP Helmet kolaborasi inovatif antara gamers dan otomotif. Asik. Jadi kita ketemu di tengah karena market kita sama, so kita create ini. Jadi seperti yang bisa dilihat, RSV kali ini di season ke-14, MPL.id kolaborasi bareng sama RSV. Kita bikin khusus untuk yang MPL.id. Ada juga beberapa tim, 5 tim, tepatnya bisa lihat nih di sini ada EVOS, ada Dewa, ada Geek, ada Onyx, ada Alter Ego. So jadi kalau misalkan emang viewer, streamer, kalau misalkan memang Onyx ဘွဲကကြံသေးတယ် Onyx ဘွဲက Battle Fight ဆော့မှာ Kita nonton nih match yang sekarang sedang berlangsung antara Fnatic Onyx dan juga Geek Fam. Yang mana helmnya nih? Mungkin teman-teman dari Geek Fam Unity dan juga Sonic mau lihat-lihat dan juga pastinya mau membeli. Untuk teman-teman bikers, cantik banget helmnya, bagus banget ya. Dan ini keunggulannya apa sih kalau dari RSV Helm sendiri? Oke, RSV Helmet pastinya mengutamakan keselamatan, kita sertifikasi internasional dan nasional, DOT dan SNI. Jadi dijamin pilihan Anda tidak akan salah kalau misalkan memang memilih RSV Helmet. Apalagi livery-liverynya ini sesuai dengan para fans-fans garis keras, para Sonic dan ada Geek Fam. Mana nih Geek Fam? Oh Geek Fam, jadi tahuan dia daripada gue. Ini mah Alter Ego. No, somewhere. Pokoknya kalau mau langsung mampir ke sini dan lihat langsung ya. Oh ini buat Geek Fam Unity, teman-teman bikers Geek Fam Unity ya, boleh langsung nih mampir ke boothnya RSV karena helmnya bagus No, banget Naima. Yang khusus MPL
ပြန်လာလိမ့်မယ် kolaborasi khusus 2 yang 3 ini နဲ့ ya ပြန်လာ berarti. လိမ့်မယ်အဲ့လေ Oke, bisa ဦးနဲ့ပြန်လာလိမ့် dilihat မယ်ဘပူ ya နဲ့ဦးနဲ့ပြန် teman-teman လာလိမ့်မယ် sekalian ဘော် nih ဒီ pastinya para Tapi ML Gino. lovers. Dan kalau misalkan di sini sendiri harganya berapa? Lebah, sih? lebah. Karena saya helm gini mahal ya, apalagi standarnya itu standar internasional dan juga nasional. အေးတော်သေးတယ် Oke, gimana kalau misalnya